မိုက်ဆုံးခအားလုံးပဲမင်္ဂလာပါမတွေ့ရတာတော်တော်ကြာတော့ပါပြီအားလုံးစီးပွားရေးတွေစစ်ပြေကြလားလုပ်ငန်းကိုင်ငန်းတွေဘယ်လိုရှိလဲကျွန်တော်တို့နည်းနည်းလေးစိတ်ချရမယ်လို့ထင်နေတော့မှာပဲကိုဗစ်ရဲ့ဒုတိယလိုင်းကြီးရတော့ကျွန်တော်တို့ပြန်ပြီးရိုက်ခတ်နေပြီပေါ့ဗျာဘယ်တက်နိုင်မလို့တကယ်ကိုဗစ်ဆိုတာကျွန်တော်တို့လိုချင်တဲ့ဘဝတစ်ခုမဟုတ်ဘူးလေကျွန်တော်လိုချင်တာကညနေတယောက်ယုံကြည်လို့ရပြီးတော့မှဘေးအန္တရာယ်ဘာမှမရှိဘဲနဲ့တိတ်ကိုလှပတဲ့တိတ်ကိုပျော်ရွှင်စရာကောင်းပြီးတော့မှဒါဟာဇာတာမြတ်တာတဲ့ဝန်းဝိုင်းမှာကျွန်တော်တို့စီးပွားလှုပ်ချင်ကြတယ်လေလုပ်ငန်းလှုပ်ချင်ကြတယ်ဒါပေမဲ့ဘယ်တတ်နိုင်မလို့လောကမှာကိုဖြစ်ချင်တိုင်းလဲမဖြစ်ဘူးကိုမဖြစ်ချင်တာကြီးလဲဖြစ်တတ်တယ်အဲ့လိုပဲကိုဖြစ်ချင်တာလဲဖြစ်အောင်လုပ်ဖို့လဲရည်ကြီးတော့ပေါ့ဗျာကျွန်တော်တို့မလို့ချင်ပေမဲ့လဲဘယ်တတ်နိုင်ပါကိုဗစ်ဒုတိယလိုင်းရှိနေသေးတယ်တွားလာဆင်ချေပါကျွန်တော်တို့ကျမရေးနဲ့ပတ်သက်ပြီးတော့မှလမ်းညွှန်ထားတဲ့အတိုင်းတေချာလေ့လာပါတေချာလိုက်နာပါနော်ဆိုတော့ပြီးခဲ့တဲ့တစ်ပတ်ကအင်္ဂါနေ့မှာကျွန်တော် live မလွှင့်ခဲ့မိဘူးကျွန်တော်တော်တော်အလုပ်ရှုပ်နေပါတယ်ပြီးခဲ့တဲ့အပတ်တစ်ပတ်လုံးလဲကျွန်တော်တော်တော်အလုပ်ရှုပ်ပါတယ်ဒီတစ်ပတ်လဲကျွန်တော်အလုပ်ရှုပ်ပါတယ်နောက်တစ်ပတ်လဲအလုပ်ရှုပ်မှာပါပြောချင်တဲ့တိတ်ပဲကကျွန်တော်တို့အလုပ်များနေတဲ့ကြားထဲကနေမှဒါလေးကိုကျွန်တော်အကျိုးစားပြီးတော့မှ live လေးလွှင့်နေပါတော့အဓိကတော့ကျွန်တော်ရဲ့ live လေးကိုနားထောင်ပြီးကျွန်တော်ရဲ့ sharing လုပ်တဲ့အစီအစဉ်လေးကိုနားထောင်ပြီးတော့မှအကျိုးမြတ်တစ်ခုလေးရတော့မယ်အတွေးအမြင်လေးတစ်ခုရတော့မယ်ဆိုရင်ကျွန်တော်လောက်ရကျိုးနှက်ပါတယ်။ဘာကြောင့်ကျွန်တော်အဲ့လိုပြောရတယ်လဲဆိုတော့ကျွန်တော်တို့လိလာတင်ယူမှုတွေကဘယ်တော့မှပြီးမှာမဟုတ်ပါဘူး။အခုဆိုကျွန်တော်တို့ကိုဗစ်ကာလမပြီးခင်မှာတော့မှလူတွေက new normal ကိုလို့ပြီးပြောလာကြတယ်။အဲ့လိုပဲတကယ်တော့ကိုဗစ်ကင်းစင်သွားတဲ့နေ့မှာ new normal ဖြစ်သွားမယ်ပေါ့ဗျာ။အဲ့ချိန်ကျကျွန်တော်လှုပ်ပုံလုံနည်းဒါအဟောင်းတိုင်းကျွန်တော်တို့လှုပ်ထုံးလုံနည်းအဟောင်းတိုင်းနဲ့ပဲကျွန်တော်လုပ်လို့မရတော့ဘူး။ပြိုင်ဆိုင်မှုတွေပိုပြီးပြင်းထန်လာမယ်ပိုပြီးရုန်းကန်ရမယ်ပိုပြီးလှုပ်ရှားရမယ်အချင်းချင်းတွန်းတိုက်မှုတွေပိုများတော့မယ်။ကျွန်တော်တို့စီးပွားရေးစကားလုံးမှာအမြဲတမ်းပြောနေကြစကားလုံးတစ်ခုရှိတယ်။ Red Ocean ထဲမှာနေနေတဲ့လူတွေပိုပင်ပန်းလိမ့်မယ်ပေါ့နော်။တွေးတန်တရေရဲနဲ့ပတ်စံပိုရှားလိမ့်မယ်။အဲ့ဒီအချိန်မှာကျွန်တော်တို့အရေးကြီးဆုံးက Blue Ocean လို့ပြောတဲ့တီထွင်စမ်းသစ်မှုပါတော့ innovation နောက်ထပ်ဖောက်ထွက်နိုင်တဲ့ creation တွေအများနဲ့မတူတဲ့ value တွေကိုကျွန်တော်တို့ပေးနိုင်မှကျွန်တော်စီးပွားရေးလုပ်ငန်းဆက်သွားဖို့အနေအထားမျိုးရှိတယ်ပေါ့နော်။နောက်လူတွေက niche နဲ့ one မှာ niche ကိုပဲပို့ပြီးတော့မှတုံပြလာပြီးတော့မှ want မှာနည်းနည်းလေးစီစစ်ချွေတာမဲ့အနေအထားမျိုးမှာတွေ့လာရတယ်ပေါ့။အဲကြောင့်ကျွန်တော်တို့စီးပွားရေးလုပ်ငန်းတွေလည်းအရင်ကလောက်ဝင်ငွေကောင်းချင်မှကောင်းလိမ့်မယ်။ဒါပေမဲ့လုံးဝရက်တန့်သွားရလောက်တဲ့အထိတော့မဖြစ်အောင်ကျွန်တော်တို့စူးစမ်းရမှာပေါ့။ဒါကျွန်တော်လုပ်ငန်းရှင်တွေရဲ့တာဝန်ပဲလေ။ဆိုတော့ကျွန်တော်တို့လူရဲလို့ဖြစ်လာပြီဆိုရင်ကျွန်တော်တို့ကဘာမှမလုပ်လို့မရအောင်လေ။အနည်းဆုံးတော့ကျွန်တော်တို့ကိုယ့်ခြေထောက်ကိုပြည့်တည်နိုင်ဖို့အတွက်ကျွန်တော်တို့အနည်းဆုံးကိုယ်ဝင်ငွေကိုရှိရတယ်။ကိုတုံးဆွဲမဲ့ဝင်ငွေကိုရှာရတယ်။ကိုခြေတော့ပေါ်ကိုရက်တည်နိုင်အောင်ဒါလိုမိသားစုရှိတဲ့လူတွေဆိုရင်လည်းကိုမိသားစုပါရက်တည်နိုင်အောင်ကိုကအတိကတာဝန်ရှိတဲ့လူတွေဖြစ်တယ်ပေါ့အဲ့လိုပဲကျွန်တော်တို့လုပ်ငန်းထဲမှာရောကျွန်တော်ဘဝမှာရောလူတိုင်းအောင်မြင်တိုးတက်ခြင်းကြတာပဲလေလူတိုင်းလည်းစူးစမ်းနေကြတာပါပဲဒါပေမဲ့ကျွန်တော်တခါစဉ်းစားမိတာကစူးစမ်းတိုင်းအောင်မြင်သလားပေါ့ဆိုတော့ပုံမှန်လေးပြောရမယ်ဆိုရင်တော့စူးစမ်းတိုင်းမအောင်မြင်ပါဘူးဒါအကျိုးစားပြီးတော့မအောင်မြင်ခဲ့တဲ့လူတွေလည်းအများကြီးရှိတယ်။တောင်တန်ရုံလေးပဲစူးစမ်းပြီးတော့မအောင်ခဲ့တဲ့လူတွေလည်းရှိတယ်။ကောင်းကောင်းထောက်မှဆိုတာနဲ့ပေါ့နော်။ကျွန်တော်တို့ငငယ်တော့စာကြက်တယ်လို့ပေါ့။ကျွန်တော်ကြောင်းနေခဲ့တယ်လို့တွေပါပဲ။စာသားစူးစမ်းတဲ့လူကစာဝဲမအောင်ဘူးပေါ့နော်။ဒါပေမဲ့တကယ်ကိုအများကြီးကုန်းစင်းနေတယ်။စာဝဲဖြေခံဒီတလားနလားအဲ့ချိန်လောက်ပါပဲဖင်ကုန်းပြီးတော့မှကြက်တယ်။အောင်တော့တယ်။တနေ့ပတ်လုံးလောက်ခဲ့တဲ့လူတွေကမအောင်ဆိုတော့ကျွန်တော်ပြောချင်တဲ့သိပ္ပယ်ကဘလောက်ပဲစူးစမ်း
ကျွန်တော်တီးရမှာကနီးမမှန်ရင်မအောင်ပါဘူးဆိုတော့နီးလမ်းမှန်ဖို့အတွက်ကအရေးကြီးလာတယ်ဆိုတော့စူးစမ်းရင်ဖြစ်တယ်နီးလမ်းမမှန်တော့အောင်မြင်မှာမဟုတ်ဘူးအဲ့တော့နီးလမ်းမမှန်တော့ကျွန်တော်တို့ထပ်ပြီးတဖန်ပြန်ပြီးစူးစမ်းရတာပေါ့ဗျာတစ်ချိန်စူးစမ်းတယ်မရဘူးနီးလမ်းမမှန်ဘူးအဲ့ကနေမှကျွန်တော်တင်ယူလေ့လာမှုတွေလုပ်တယ် edit ပြန်လုပ်တယ်နောက်တစ်ချိန်ထပ်စူးစမ်းတယ်အောင်မြင်မှုဆိုတော့မလွဲမသေးတော့ရမှာပေါ့နော်စူးစမ်းတယ်ဆိုပြီးတော့ဒါမဲ့လည်းကျွန်တော်တို့ပေးလိုက်ရတဲ့အချိန်တွေအများကြီးရှိကြပေါ့ဗျာအကယ်လို့ကိုယ်ကစစူးစမ်းတဲ့အချိန်မှာနီးမှန်လမ်းမှန်တည်ပြီးတော့မှစူးစမ်းတယ်ဆိုရင်ပုံမြန်တာပေါ့ဗျာအောင်မြင်မှုလိုလဲကူကူရတာနဲ့မြင်မြန်ဆန်ဆန်ရတာနဲ့အချိန်တွေအများကြီးပေးပြီးလူတွေအများကြီးပေးပြီး idea ပေါင်းများစွာစိတ်သက်ပေါင်းများစွာချနှင်းပြီးတော့မှမအောင်မြင်ခဲ့တဲ့လူတွေလည်းရှိတာပေါ့ဗျာအဲကြောင့်ကျွန်တော်တို့အများအားပါပြောလဲဆိုတော့အောင်မြင်မှုဆိုတာစူးစမ်းရပါမယ်ဒါပေမဲ့စူးစမ်းတိုင်းလည်းမအောင်မြင်ပါဘူးအောင်မြင်ခြင်းနဲ့ဆိုရင်စူးစမ်းဖို့အတွက်နီးမှန်လမ်းမှန်စူးစမ်းဖို့လည်းရည်ကြီးပါတယ်အဲနီးမှန်လားမမှန်ဘူးလားဆိုကျွန်တော်ဘာလုပ်ရလို့လေ့လာရတော့ပေါ့ဗျာအဲ့ဒါတွေအရေးကြီးဆုံးတော့ message စကားတစ်ခုဖြစ်တယ်ပေါ့အခုခေတ်ကျွန်တော်လူငယ်တွေကလေ့လာတင်ယူစိတ်တအားနေတယ်ကျွန်တော်အများနဲ့ဘာပြောလဲဆိုတော့မတက်တာကိုကျွန်တော်တို့တင်ပေးလို့ရတယ်မတိတာကိုကျွန်တော်တို့ပြောပြလို့ရတယ်မတက်ချင်တာကိုကျွန်တော်တို့ဘာမှလုပ်ပေးလို့မရဘူးမတိချင်တာကိုကျွန်တော်ဘာမှလုပ်ပေးလို့မရဘူးဆိုတော့လူငယ်တွေမှာတိချင်တက်ချင်တဲ့စိတ်တွေတအားနေလာတယ်ပြီးခဲ့တဲ့အပတ်တုန်းကကျွန်တော်ဒီ personal finance management နဲ့ပတ်သက်ပြီးဝေမျှတော့လဲကျွန်တော်အများနဲ့ပြောတယ်လူငယ်တွေအများစုကမစ조사ချင်တော့ဘူးဒါပေမဲ့ချမ်းသာချင်တယ်နိုင်ငံမှာတိုင်းပြည်တစ်ပြည်မှာလူမျိုးတစ်မျိုးမှာမစ조사ချင်ဘဲနဲ့အောင်မြင်ခြင်းတဲ့လူငယ်တွေများလာပြီဆိုရင်အရင်တတိထားဖို့လိုတယ်အဲ့ဒီနိုင်ငံအဲ့ဒီတိုင်းပြည်အဲ့ဒီလူမျိုးတွေမကြခင်ကြာဆုံးတော့မဲ့အနေအထားမျိုးမှာရှိတယ်အဲ့တော့ကျွန်တော်လူငယ်တွေအများနဲ့ပြောပါတယ်စ조사ပါကျွန်တော်တို့ကိုယ်နိုင်လည်းစ조사နေရပါတယ်ကျွန်တော်တို့ထက်အစပေါင်းများစွာချမ်းသာကြွယ်ဝပြီးတော့မှလူတိများတဲ့ပညာရှင်တွေလည်းစ조사နေရတော့ပဲတို့တွေတော့စ조사မှုမရက်တာဗျာကျွန်တော်တို့ဘာမဟုတ်တဲ့ကောင်တွေကဘာလို့စ조사မှုမရက်ရတာလဲဘာကြောင့်ရက်ပလိုက်ရတာလဲဘာကြောင့်ကျွန်တော်တို့တနေ့24နာရီရတာချင်းတူမှာဘာကြောင့်ကျွန်တော်တို့ဒီလေးလာတင်ယူမှုတွေမလုပ်ဘဲနဲ့ fashion အပျော်ပါ game ဒါတွေနဲ့ပဲကျွန်တော်တို့အချိန်ကုန်နေရတာလေဗျာဒီချိန်မှာကျွန်တော်တို့အားရှိတဲ့အင်ရှိတဲ့အချိန်ရှိတဲ့လေးလာပါတင်ယူပါတစ်ချိန်မှာခင်ဗျားဒီအားမရှိအင်မရှိအချိန်မရှိတဲ့အချိန်မှာလေးလာတင်ယူဖို့ကတအားခက်ပါတယ်အဲ့ဒီချိန်ကျမှခင်ဗျားဒီလိုတယ်ဆိုတဲ့အတိတိတယ်ဆိုရင်ခင်ဗျားနောက်ကျသွားပြီလိုလိုက်မယ်ဆိုတဲ့အတိနဲ့ခင်ဗျားကြိုတင်လောက်ထားဖို့လိုတယ်လိုမယ်ဆိုတဲ့အတိတိလိုက်တာနဲ့ခင်ဗျားနောက်ကျသွားပါပြီဆိုတော့ဒါလေးကိုပြောပြရတာဖြစ်ပါတယ်အဲ့တော့လူငယ်တွေကိုကျွန်တော်ပြောလဲဆိုတော့ဘာမှမလိမ့်လားချင်းတော့မှလူငယ်တဘာဝလွတ်လွတ်လပ်လပ်နေချင်းနေပါနိုင်အောင်ထွက်ပါလူငယ်ချင်းတွေနဲ့ဟေးလာဝါလာလောက်တာလောက်ပါဒါပေမဲ့မဖြစ်မနေကျွန်တော်တို့လေ့လာတင်မဲ့မဖြစ်မနေကျွန်တော်တို့ရှိထားမဲ့ skill တုံးမျိုးတော့မဖြစ်မနေလေ့လာပါမရှိအောင်လုပ်ပါလေ့ကျင့်ပါပြောထောင်ယူပါကျွန်တော်အများအားပြောတဲ့စကားလုံးတစ်ခုရှိပါတယ်ကိုယ့်ဘဝဖွံ့ဖြိုးတိုးတက်ဖို့ဘယ်သူစင်မှတာဝန်မရှိပါဘူးမိမိဘဝမိမိဖွံ့ဖြိုးဖို့အတွက်ဘယ်သူစီမှတာဝန်မရှိဘူးမိမိစီမှာ100%တာဝန်ရှိပါတယ်အဲကြောင့် Bill Gates ပြောတဲ့စကားကလည်းရှင်းပါတယ်စင်စင်ရဲရဲနဲ့မွေးလာတာမင်းအပြစ်မဟုတ်ဘူးစင်စင်ရဲရဲနဲ့တည်သွားတယ်ဆိုတော့မင်းအပြစ်ပဲဆိုတော့ဒါလေးကိုလည်းကျွန်တော်တို့နားလည်ဖို့လိုတယ်ပေါ့ဆိုတော့ဒီနေ့ကျွန်တော်အဓိကထားပြီးပြောချင်တာကလူငယ်တိုင်းမှာရှိရမယ့် skill 3မျိုးရှိရပေါ့ကျွန်တော်တင်တန်းနေမှာလည်းကျွန်တော်အများအားပြောပါတယ်ဒါကိုအများအား share လုပ်ပါတယ်ဒီနေ့မှာလည်းကျွန်တော်ဒါလေးကိုပဲ share ချင်ပါတယ် skill ဆိုတာဘာလို့ဒါကိုကျွန်တော်တို့သိဖို့လိုနေတယ်ဒီမှာဆိုကျွန်တော်တို့အများအားပြောရတယ် Facebook တွေထဲမှာဖြစ်ကျွန်တော်တို့ post တွေထဲမှာဖြစ်ဟာ skill ကတော့ land ထွက်နေတာပဲကွာဟာ skill ကတော့9 plus ပဲပြောကြတယ် skill ဆိုတာဘာလို့ဒါလည်းကောင်းတေချာတက်ကွက်တီးဖို့လိုပါတယ် skill မြန်မာလိုကျွန်တော်တို့ပြောလိုက်မယ်ဆိုရင် skill ဆိုတာစွမ်းရည်ပေါ့ဗျာလူငယ်တိုင်းမှာမရှိရှိရမယ်စွမ်းရည်3မျိုးလို့ကျွန်တော်တို့ပြောတာပေါ့ဗျာအဲကြောင့်ကျွန်တော်တို့ဘာခေါ်လဲဆိုတော့ skill ကိုအတိတ်ပဲဖွင့်ဆိုလိုက်မယ်ဆိုရင် ability လို့ကျွန်တော်တို့ပြောလို့ရတယ်
ability ပေါ့ ability ဆိုတာဘာလို့ကျွန်တော်တို့လုံနိုင်တဲ့အားလုံနိုင်တဲ့အရေးချင်းလုံနိုင်တဲ့စွမ်းရည်လုံနိုင်တဲ့အခြေအနေဒါကိုကျွန်တော်တို့က skill လို့ခေါ်တယ်လုံနိုင်လားမလုံနိုင်လား skill ရှိတယ်နဲ့မရှိတယ်နဲ့တိုင်းတယ်ကိုကျွန်တော်လူငယ်တွေအများနဲ့ပြောတယ်တောင်းတန်းလူတွေတချို့လည်းကျွန်တော်အများနဲ့ပြောတယ်အခုချိန်မှာတိုင်းတောင်းခွဲပေါက်ရင်ဘာလုပ်မလဲ comment လေးရေးကြည့်ပါဦးကြည့်လို့ဒီလောက်မှာခင်ဗျာတိုင်းတောင်းခွဲပေါက်လာခဲ့တယ်ဆိုရင်ခင်ဗျာဘာလုပ်မလဲcomment လေးတစ်ချက်ရေးကြည့်ကြပါဦးကျွန်တော်အချိန်နဲ့စောင့်ပြီးမယ်မထင်မှပဲနဲ့တိတ်တောင်းခွဲပေါက်ခဲ့ရင်ဘာလုပ်တေးချပါတယ်ဘယ်လိုချင်တာတွေဝယ်မှာပေါ့ဗျာခီးတွေထောက်ပလိုက်မှာပေါ့ဗျာတော့အနားယူလိုက်မှာပေါ့ဗျာလိုအပ်တဲ့ဟာအကုန်လုံးတုံးပလိုက်မှာပေါ့ဗျာကားတွေဝယ်ပလိုက်မယ်ဖုန်းတွေဝယ်ပလိုက်မှာပေါ့ဗျာလူတော်တော်များများဒါပဲတွေးကြမှာပဲလေဒါပေမဲ့တချို့တော့လူတွေကဒီတိန်းတောင်းခွဲရနေမှာ opportunity လို့ပြောတဲ့အခွင့်အလမ်းတွေအများကြီးကိုဖန်တီးလို့ရတယ်လေဒီတိန်းတောင်းခွဲရနေမှာ investment တွေလုပ်မယ်စီးပွားရေးတွေလုပ်မယ်ဒီတိန်းတောင်းခွဲရနေမှာနောက်3နှစ်4နှစ်မှာတိန်းတောင်းဖြစ်လာအောင်ဘယ်လိုလုပ်မလဲအနည်းဆုံးတိန်းတောင်းခွဲရနေမှာ1000မြင့်အောင်ငါဘယ်လိုလုပ်မလဲအဲ့ဒီဟာတွေးတဲ့လူက20ရာခိုင်နှုန်းမရှိပါဘူး80ရာခိုင်နှုန်းလူတွေကကိုလိုချင်တာကိုတုံးပြမယ်ကိုတွားချင်တာကိုတွားပလိုက်မယ်ဟုတ်နော်အကုန်လုံးကျွန်တော်တို့ပြန်မရတော့မဲ့ပတ်စံပြန်မဖြစ်မဲ့တော့မဲ့အရာတွေပါရင်းနှီးမြှုပ်နှံမှုတွေပြုလုပ်ကြတယ်ပေါ့20ရာခိုင်နှုန်းတော့တူတွေလောက်ပါပဲပတ်စံပြန်ဖြစ်မဲ့အရာတွေမှာရင်းနှီးမြှုပ်နှံမှုတွေလုပ်ကြတယ်အဲ့ဒါ skill ပဲဒါကကျွန်တော်အများနဲ့ပြောနေတဲ့စကားလုံးတစ်ခုရှိရကျွန်တော်အများနဲ့ကျွန်တော်တင်တန်းနေမှာအများနဲ့ပြောတဲ့ဥပမာလေးတစ်ခုဖြစ်တယ်ရှိရပါတော့လူတိုင်းကတန်းတူလူတိုင်းကိုတန်းတူကျွန်တော်ဗာပေးမလဲဆိုတော့ခင်ဗျားတို့ကိုကျွန်တော်ကောက်ညင်းတယောက်တစ်ပီပေးမယ်ဆန်တယောက်တစ်ပီပေါ့ဗျာကောက်ညင်းဆန်တယောက်တစ်ပီပေးမယ်အားလုံးတန်းတူညီတူအခွင့်ရေးပဲခင်ဗျားလည်းတစ်ပီရမယ်ကျန်တဲ့လူတွေလည်းတစ်ပီရမယ်ကျွန်တော်လည်းတစ်ပီရမယ်ဆန်တစ်ပီရတာချင်းတူတူအဲ့ဒါအခွင့်ရေးပဲအခွင့်ရေးဒီစံတပီရတာချင်းတူတယ်ခင်ဗျားလည်းစံတပီရတယ်ကျွန်တော်လည်းစံတပီရတယ်ဒါပေမဲ့အဲ့ဒီရလာတဲ့စံကိုခင်ဗျားဘာလုပ်မလဲcomment လေးထည့်ရေးကြည့်ပါဦးခရတော့ကျွန်တော်ကြည့်နေတာတိတ်တဲ့ထောင်နာမြေကွက်တွေဝယ်မယ်ရင်းနှီးမြှုပ်နှံမှုတွေလုပ်မယ်တိတ်ကောင်းပါတယ်ဒါ20ရာခိုင်နှုန်းတော့တူထဲမှာခင်ဗျားပါတယ်လို့ကိုယူစားလိုက်တာဒါပေမဲ့ဒီနေ့ခေတ်လူငယ်တွေအများစုကသိတယ်မလားပြန်ပတ်စံပြန်ဖြစ်တော့မယ့်အရာတွေပါပဲတုံးကြပတ်စံပြန်ဖြစ်မဲ့နေရာတွေမှာမတုံးကြဘူးအဲ့လိုပဲအခုကျွန်တော်ခင်ဗျားကိုစံတပီပေးလိုက်မယ်ခင်ဗျားဘာလုပ် comment လေးထည့်ရေးကြည့်ပါဦးခင်ဗျားလည်းစံတပီပဲကျွန်တော်လည်းစံတပီပဲလူတိုင်းကိုကျွန်တော်စံတပီပေးလိုက်မယ်လေခင်ဗျားဘာလုပ်မလဲဆိုတော့ရှင်းရှင်းလေးပါပဲအခွင့်အရေးလို့ပြောတဲ့စံတပီချင်းတူတူပဲဒါပေမဲ့အဲ့အခွင့်အရေးဘယ်လိုအတုံးချမလဲတယောက်တယောက်မတူတော့ဘူးအဲ့စံတပီဘယ်လိုစားမလဲတယောက်နဲ့တယောက်မတူတော့ဘူးတချို့တော့လူတွေကကောင်းကြီးကိုပေါင်းပြီးစားလိုက်မယ်တချို့ကမုံဖက်ထုတ်လုပ်မယ်တချို့ကကောင်းကြီးထုတ်လုပ်မယ်တချို့ကမုံလို့ရေပေါ်လုပ်မယ်ဒါခင်ဗျာ skill ပဲ opportunity လို့ပြောတဲ့စံတပီချင်းတူတူခင်ဗျားလည်းစံတပီကျွန်တော်လည်းစံတပီစံအတူတူပဲဒါပေမဲ့ skill လို့ပြောတဲ့ခင်ဗျားရဲ့စွမ်းဆောင်ရည်ပေါ်မူတည်ပြီးတော့မှထွက်လာတဲ့ရလဒ်လို့ပြောတဲ့ result ကကွာတော့မှာပဲလေခင်ဗျားဘာမှမတက်ရင်ခင်ဗျားချက်စားပဲလေနည်းနည်းတက်ရင်ခင်ဗျားပေါင်းစားပဲလေဒီထက်ပိုပြီးတော့မှနည်းနည်းလေး skill ရှိရင်ခင်ဗျားကောင်းချင်းထုတ်တွေပါလုပ်ပဲဗျာမုံဖက်ထုတ်တွေပါလုပ်ပဲဗျာနောက်တခြားတချို့တော့ resource လို့ပြောတဲ့ခင်ဗျားစီမှာအခြားတော့အရာတွေနဲ့ထပ်ပေါင်းမယ်ဥပမာပေါင်းကျွန်တော်တို့ကောက်အောင်ဗာလဲငပြောဒီနဲ့ပေါင်းပြီးလုပ်မယ်အုံမွေးလေးနဲ့
包မယ်ခင်ဗျားစီမှာအခြားရှိနေတဲ့ resource လို့ပြောတဲ့အရင်းမြစ်တွေနဲ့ပေါင်းပြီးတော့မှခင်ဗျား research လို့ပြောတဲ့ result လို့ပြောတဲ့ရလဒ်တစ်ခုခင်ဗျားဖန်တီးရလေအဲ့ဒါပဲလေ scale အဲ့ဒါပဲဆိုတော့အခုချိန်မှာရတဲ့ opportunity ရှင်းတူတူပဲလေခင်ဗျားလည်းလုပ်ငန်းရှင်ကျွန်တော်လည်းလုပ်ငန်းရှင်ခင်ဗျားလည်း covid တောင်ခံနေရတာပဲလေကျွန်တော်လည်း covid တောင်ခံနေရတာပဲခင်ဗျားလည်း customer ပါတယ်လေကျွန်တော်လည်း customer ပါတာပါခင်ဗျားလည်းအယောင်ကျတယ်လေကျွန်တော်လည်းအယောင်ကျတာပဲလေဒါပေမဲ့ရတဲ့ရလက်ချင်းတူချင်မှတူမှာပေါ့ခင်ဗျားအယောင်ကျပြီးအမျက်နဲတဲ့ချိန်မှာကျွန်တော်အယောင်ကျပြင်မဲ့ပုံမှန်အမျက်ပဲဖြစ်နေတယ်ဆိုရင်ခင်ဗျားအံ့ဩတော့မလားဒါ scale ပဲဆိုတော့ခုနကတော့ရတဲ့ကောက်ရင်းစံချင်းတူတူကိုယ်မှာရှိတဲ့ scale လို့ပြောတဲ့အရည်ချင်းစွမ်းဆောင်ရည်လောက်နိုင်ရည်ဒါနဲ့ပေါင်းလိုက်တဲ့ချိန်မှာထွက်လာတဲ့ရလက်ကမတူတော့ဘူးတချို့ကောက်ရင်းပေါင်းတော့ပဲထွက်တယ်တချို့ကောက်ရင်းထုတ်ထွက်တယ်တချို့အုံပေါင်းထွက်တယ်တချို့မုံလုံးရေပေါ်ထွက်တယ်တချို့မုံလက်ကောက်ထွက်လိမ့်မယ်ကြိုက်တယ်လို့ထွက်လို့ရတယ်အဲ့ဒါခင်ဗျားရဲ့ skill ပဲအဲ့တော့ကျွန်တော်အများနဲ့ပြောတာ skill ဆိုတာ ability လုပ်နိုင်တဲ့စွမ်းအားပဲအဲ့တော့လုပ်နိုင်ရင် skill ရှိတယ်မလုပ်နိုင်ရင် skill မရှိဘူးအကျဉ်းချင်းတတ်မှတ်လို့ရတယ်ပေါ့အဲ့တော့ကျွန်တော်တို့ကပြောလဲဆိုတော့ skill လို့ခေါ်တဲ့စွမ်းရည်ဆိုတာလုပ်နိုင်စွမ်းအားအဲ့ဒါဆို skill မှာကျွန်တော်တို့ကစွမ်းရည်လို့ပြောတယ်လုပ်နိုင်တဲ့စွမ်းရည်တွေပါတယ် learning တွေပါတယ်လေ့လာသင်ယူရတယ် experience လို့ပြောတဲ့အတွေ့အကြုံတွေပါတယ် training လို့ပြောတဲ့ပြုစုပြောထောင်လေ့ကျင့်သင်ကြားတာတွေပါတယ် knowledge လို့ပြောတဲ့ဘဟုတုတတွေပါတယ်နောက်ကျွန်တော်တို့ခုနကတော့ပြောတဲ့ competent ဒါတွေအကုန်လုံးစုပေါင်းလိုက်မှကျွန်တော်တို့ skill လို့ပြောလို့ရတယ်ဒါတွေအကုန်လုံးပေါင်းလိုက်မှ skill လို့ကျွန်တော်တို့ကခေါ်လို့ရတယ်ဆိုတော့ skill ဆိုတာစွမ်းရည်ပါပဲအဲဆိုကျွန်တော်တို့နားလည်ရမှာ skill ဒီအများနဲ့ကျွန်တော်ပြောပါတယ်၃မျိုးရှိပါတယ်အများကြီးရှိလိမ့်မယ်အဲ့ဒီ skill တွေအများကြီးကိုကျွန်တော်တို့လိုက်နေမယ်တော့မပြီးတယ်အဲ့တော့ကျွန်တော် category ခွဲလိုက်မယ်အုပ်စုဖွဲ့လိုက်မယ်တူညီတူရတွေကိုကျွန်တော်တို့ဆွဲလိုက်တဲ့အချိန်မှာစုလိုက်တဲ့အချိန်မှာ skill လို့ပြောတဲ့စွမ်းရည်ဒီ၃မျိုးပဲရှိပါတယ်၃မျိုးပဲရှိပါတယ်အုပ်စုအနေနဲ့စဉ်းစားလို့ဆိုတော့၃အုပ်စုပဲရှိတယ်လို့ကျွန်တော်တို့ပြောလို့ရတယ်အဲ့ဒါကိုကျွန်တော်တို့ 3 skill လို့ခေါ်တယ် skill ၃မျိုးလို့ကျွန်တော်တို့ပြောတယ်ဆိုတော့၃မျိုးပဲလားမဟုတ်ပါဘူး၃အုပ်စုလို့ပြောလို့ရတာပေါ့ skill တွေအများကြီးရှိတယ်ခင်ဗျားစီမှာရှိတဲ့ skill ကျွန်တော်စီမှာရှိချင်မှရှိမယ်ကျွန်တော်စီမှာရှိတဲ့ skill ခင်ဗျားစီမှာရှိချင်မှရှိမယ်တယောက်နဲ့တယောက် skill ချင်းလည်းမတူ skill တွေအများကြီးရှိတဲ့ထဲကနေမှာခြုံပြီးပြောလိုက်မယ်ဆိုရင်3 category ပဲထွက်လာတယ်၃မျိုးပဲထွက်လာပါတယ်အဲ့ကောင်ဘာလဲဆိုတော့နံပါတ်1က personal skill ဖြစ်ပါတယ် personal skill ပုဂ္ဂိုလ်ရေးဆိုင်ရာကျွမ်းကျင်မှုလို့ကျွန်တော်ပြောလို့ရတယ်အဲ့လိုပဲ personal skill ကိုကျွန်တော်တို့ဘာခေါ်ကြတယ်လဲဆိုတော့တချို့ပါ interpersonal skill လို့လည်းခေါ်တယ်နောက်တစ်ခု human skill လို့လည်းခေါ်တယ်ဘာကြောင့်မလို့ personal skill လို့ပြောရတယ်လဲဘာကြောင့်မလို့ human skill လို့ပြောရတယ်လဲဆိုရင်လူရယ်လို့ဖြစ်လာပြီဆိုရင်ဒီ skill တွေမတိမဖြစ်တိကိုတည်ရမယ်မရှိမဖြစ်ရှိလို့ရှိရမယ်အရာမျိုးကျွန်တော်တို့ personal skill လို့ခေါ်တယ်ခင်ဗျားတွေလူရယ်လို့ဖြစ်လာပြီဆိုရင်ဒီ skill ရှိရတယ်ခင်ဗျားရဲ့အလုပ်အကိုင်းခင်ဗျားရဲ့ပညာရည်ချင်းခင်ဗျားရဲ့စီးပွားရေးခင်ဗျားရဲ့အခြေအနေနဲ့ဘာမှမတက်ဆိုင်ဘူးဘာမှမဆိုင်မဲနဲ့လူတယောက်မှာလူဖြစ်တဲ့အချိန်ထိတေဆုံးတဲ့အချိန်ထိမဖြစ်မနေရှိရမယ် skill မျိုးကိုကျွန်တော်တို့က human skill personal skill လို့ကျွန်တော်တို့ခေါ်တယ်ခင်ဗျားစီးပွားရေးလုပ်ငန်းမှာရှိမှမဟုတ်ဘူးခင်ဗျားဝန်ထမ်းပဲလုပ်ကိုယ်ပိုင်စီးပွားရေးပဲလုပ်ဒီစီးပွားရေးလုပ်တယ်အခြေအနေမကောင်းတော့နောက်စီးပွားရေးပြောင်းသွားတယ်အခြေအနေမကောင်းတော့နောက်စီးပွားရေးတစ်ခုပြောင်းတယ်အခြေအနေတိတ်ကောင်းလို့နောက်စီးပွားရေးတစ်ခုခင်ဗျားထပ်တိုးချဲ့တယ်ကြိုက်တယ်လို့လုပ်လို့ရတယ်အဲ့ဒီ skill တွေဒါပြောင်းတော့အဲ့ဒီခုနကတော့အခြေအနေတွေလုပ်ငန်းတွေတက်မွေးဝမ်းကြောင်းတွေပြောင်းသွားပေမဲ့ခင်ဗျားစီမှာအများအားပါသွားတဲ့ဟာကိုကျွန်တော်ဘာခေါ်လဲဆိုတော့ personal skill လို့ခေါ်တယ်
ဘယ်နေရာတော့လိုနေတယ်ဘုံတူညီချက်ရှိတယ်ခင်ဗျားလည်းလူကျွန်တော်လည်းလူမလို့လူရဲလို့ဖြစ်လာပြီဆိုရင်မဖြစ်မနေလာတူတဲ့ skill လေးတွေရှိတယ်အဲ့ဒါကိုကျွန်တော်တို့က personal skill လို့ခေါ်တယ်စာရင်းမှာလေ့လာမယ်ဆိုရင်တော့ human skill လို့လည်းပြောကြပါတယ်စက်ကြလို့ပြောလို့ရတယ်ဆိုတော့နံပါတ်1ကျွန်တော်တို့လူရည်လို့ဖြစ်လာရင်လူငယ်တိုင်းဒီ personal skill ကောင်းဖို့လိုပါတယ်နောက်နံပါတ်2ကကျွန်တော်တို့ပါလဲဆိုတော့နံပါတ်2က professional skill ပါ professional skill ပါနံပါတ်1က personal skill နံပါတ်2က professional skill professional skill ဆိုတာခင်ဗျားအသက်မွေးဝမ်းကြောင်းနဲ့ဆိုင်တဲ့ skill တွေဖြစ်ပါတယ်အသက်မွေးဝမ်းကြောင်းနဲ့ဆိုင်တဲ့ skill ပါ။ဘာခင်ဗျားစပင်ညက်မယ်ဆိုရင်စပင်ညက်တတ်တဲ့ skill ပေါ့ဗျာကျွမ်းကျင်မှုပေါ့ဗျာ။ဘာခင်ဗျားကားပြင်စားမယ်ဆိုရင် workshop ထောက်မယ်ဆိုရင်ကားပြင်တတ်တဲ့ skill ပေါ့ဗျာ။ရုပ်စားဆုံးခင်ဗျားဆရာဝန်တယောက်လုပ်မယ်ဆိုရင်ခင်ဗျားဆရာဝန်ဖြစ်တယ်ဆိုရင် safe ကူတတ်တဲ့ skill ပေါ့ဗျာ။ဆေးထိုးတတ်တဲ့ skill ပေါ့ဗျာလူနာကိုပြန်ကောင်းအောင်လုပ်လာနိုင်တဲ့ skill ပေါ့ဗျာကဲလို့ဆိုရင်စာတင်မယ်ဆိုရင်စာတင်တတ်တဲ့ skill ပေါ့ဗျာအဲ့ဒါကိုကျွန်တော်တို့ဘာခေါ်လဲဆိုတော့ professional skill လို့ခေါ်တယ် professional skill ဒီခင်ဗျားရဲ့အသက်မွေးဝမ်းကြောင်းနဲ့ဆိုင်ပါတယ်ခင်ဗျားဘာတတ်တယ်လဲခင်ဗျားဘာလှုပ်ရှားတယ်လဲခင်ဗျားလှုပ်ရှားတဲ့ပုံမှာမူတည်ပြီးကျွမ်းကျင်ရမယ့် skill တွေကိုကျွန်တော်တို့က professional skill လို့ခေါ်တာပေါ့ဗျာမြန်မာလိုဆိုတော့အသက်မွေးဝမ်းကြောင်းပညာရဲ့ဆိုင်ရာကျွမ်းကျင်မှုစွမ်းရည်လို့လည်းပြောလို့ရပါတယ်ကျွန်တော်10တန်းအောင်တယ်10တန်းအောင်ပြီးတော့ကျွန်တော်တို့ကွန်ပျူတာရေးတက်တယ်အင်္ဂလိပ်စာရေးတက်တယ်ကျွန်တော်တို့ professional လှုပ်ရှားမဲ့ပညာရပ်တွေကိုကျွန်တော်တင်တယ်အဲ့ဒါအကုန်လုံး professional skill ပဲပေါ့ဗျာဆိုတော့ကျွန်တော်တို့လူငယ်တွေမှာမရှိမဖြစ်ရှိရမယ့် skill ကတော့ personal skill professional skill နောက်ဆုံး skill တစ်ခုကတော့ခုနကတော့ကျွန်တော်တို့ပြောတဲ့ business skill ဖြစ်ပါတယ်စီးပွားရေးနဲ့ပတ်သက်တဲ့စွမ်းရည်တချို့စာသင်တာတအားကောင်းတယ်ဟိုကျွန်တော်တို့အမေတို့မျိုးဆိုရင်တစ်သက်လုံးဆီယာမပွားနဲ့ပြီးသွားတယ်စာသင်တာတိတ်ကောင်းတယ်ကျွန်တော်မေအထက်က6အလားကတစ်ပေါ့အရင်တော့လာရှိုးပါဆိုဒေါ်နန်းရွှေဦးဆိုတင်ချာတင်တာတိတ်ကောင်းတယ်ဒါတိလူတိုင်းသိတယ်ဒါပေမဲ့အဲ့စာတင်တာကိုစီးပွားဖြစ်မှမလုပ်တတ်တာအမေတို့ဖြစ်မှာကျူရှင်မပြတတ်ဘူးဘော်ဒါဆောင်ဖွင့်လို့ဖွင့်ရမှလည်းမသိဘူးကိုပိုင်เจ้าဆိုပို့ဆိုးပေါ့လက်တက်လုံးစာတင်ချင်းနိုင်ပဲသူဘွားကိုဆုံးသွားတယ်ဒါပေမဲ့အဲ့စာတင်ချင်းနဲ့ကျွန်တော်စီးပွားမဖြစ်ဘူးတက်တက်လုံးစေးကုချင်းနဲ့ပဲသူပြီးသွားတယ်ဒါပေမဲ့စေးကုချင်းနဲ့တထေးဖြစ်မတော့ဘူးဆိုတော့ပြောချင်တဲ့တိတ်ပဲစီးပွားဖြစ်တယ်လူတိုင်းကသမင်းကြော်တတ်တယ်ကျွန်တော်အများနဲ့ပြောတာတခုပဲလူတိုင်းကသမင်းကြော်တတ်တယ်ဒါပေမဲ့သမင်းကြော်ဆိုင်မဖွင့်တော့ဘူးလူတိုင်းကဟမ်ဘဂါလောက်တတ်ချင်လောက်တတ်လိမ့်မယ်ဒါပေမဲ့လူတိုင်းက KFC ကိုမဖွင့်တော့ဘူးလူတိုင်းကကြက်တောင်းကိုကြော်တတ်လိမ့်မယ်ဒါပေမဲ့လူတိုင်းက KFC လိုမျိုးမလောက်တတ်ဘူးဆိုတော့ဒါတွေအကုန်လုံးကကျွန်တော် business skill လို့ခေါ်တာပေါ့ဆိုတော့အနည်းချုပ်ပြောလိုက်မယ်ဆိုရင်စွမ်းရည်တွေအများကြီးရှိပါတယ်အဲ့ဒီစွမ်းရည်အများကြီးကိုမှကျွန်တော်တို့ချုပ်လိုက်မယ်ဆိုရင်3မျိုးပဲထွက်လာတယ်အုပ်စု3ခုပဲထွက်လာတယ်ကျွန်တော်ပြောလို့ရပါတယ်ပထမအုပ်စုကတော့ပါလဲဆိုတော့ personal skill လို့ခေါ်ပါတယ် human skill လို့လည်းခေါ်ပါတယ်မိမိကိုယ်မှာအမြဲတမ်းကပ်ပါတော့မယ့် skill မျိုးကို personal skill လို့ခေါ်ပြီးကိုကလှုပ်ရှားတဲ့အတက်မွေးဝမ်းကြောင်းနဲ့ပတ်သက်ရင် professional skill ဖြစ်ပါတယ်အဲ့ဒီအတက်မွေးဝမ်းကြောင်းနဲ့စီးပွားတစ်ခုဖြစ်ချင်တယ်ဆိုရင်တော့ခင်ဗျားစီမှာ business skill ရှိဖို့လိုနေပြီဆိုတော့ဒီ skill 3မျိုးဒီလူငယ်တိုင်းမရှိမဖြစ်လေ့လာတင်ယူတင်တဲ့အရာတွေဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ personal skill တွေကိုကျွန်တော်တို့ကြည့်ကြရအောင် personal skill တွေကိုကျွန်တော်တို့ကြည့်ကြရအောင် personal skill လို့ပဲခေါ် human skill လို့ပဲခေါ်ပုဂ္ဂိုလ်ရေးဆိုင်ရာစွမ်းရည်လို့ပဲခေါ်ပုဂ္ဂိုလ်ရေးဆိုင်ရာကျွမ်းကျင်မှုလို့ပဲပြော personal skill မှာနံပါတ်1အရေးကြီးဆုံးက communication ပဲပြောဆိုဆက်ဆံတတ်တယ်ခင်ဗျားတက်မွေးအကြောင်းနဲ့မဆိုင်ဘူးခင်ဗျားစီးပွားရေးနဲ့မဆိုင်ဘူးစကားပြောတတ်တဲ့လူနဲ့စကားမပြောတတ်တဲ့လူဘယ်သူပိုပြီးလူရဝင်မလဲဘယ်သူပိုပြီးလူချစ်လူခင်ပေါ်မလဲရှင်းလေးပဲ
communication ပြောဆိုဆက်ဆံတတ်ခြင်းရှင်းရှင်းလင်းလင်းပြောပြတတ်တာနားလည်လွယ်အောင်ပြောပြတတ်တာရှုပ်ထွေးနေတဲ့အရာကိုရှင်းနေအောင်ပြောပြတတ်တာချစ်လို့ဖွယ်ပြောဆိုတတ်တာတနာအောင်ပြောတတ်တာကြွေအောင်ပြောတတ်တာဒါတွေအကုန်လုံးပြောဆိုဆက်ဆံခြင်း communication ထဲမှာပါတယ်ပြောဆိုဆက်ဆံခြင်းမှာစကားပြောတာတခုတည်းလားမဟုတ်ဘူးခင်ဗျားရဲ့ဆက်ဆံပုံခင်ဗျားရဲ့ပြောပုံဆိုပုံဆက်ဆံပုံနေပုံထိုင်ပုံဝတ်ပုံစားပုံအကုန်ပါပါတယ်ပြောဆိုဆက်ဆံရေးလို့ပြောတဲ့ communication မှာကျွန်တော်စကားပြောတာတခုဟိုခင်ဗျားရဲ့စကားလုံးအတုံးလုံးလေးတန်းဒါတွေအကုန်ပါတယ်ခင်ဗျားဝတ်တာစားတာနေတာထိုင်တာဒါတွေအကုန်လုံးက communication skill ထဲမှာပါတယ်ဆိုတော့ဒါလည်းတကယ်လေ့လာတင်ယူတဲ့အရာတွေဖြစ်ပါတယ်လူတိုင်းကမွေးလာကြတဲ့စကားပြောကောင်းတဲ့လူတယောက်မှမရှိဘူးလေ့လာတဲ့တင်ယူတဲ့ကျင့်ယူတယ်ဒါကြောင့်မလို့ပဲသူစကားပြောကောင်းလာတာပေါ့ဗျာခင်ဗျားစီးပွားရေးလုပ်မယ်စကားပြောတတ်တဲ့လူနဲ့မပြောတတ်တဲ့လူဘယ်လိုအလုပ်ဖြစ်မယ်လို့ထင်တယ်ခုတော့ကျွန်တော်လာရှိုးထဲမှာတော်တော်လေးကိုပြောကြတယ် customer service ညံ့ကြတယ်ဆိုင်တိုင်းလို့ဆိုင်တွေတော်တော်များများ customer service မကောင်းဘူးမှန်တယ် customer service ရဲ့အရေးကြီးဆုံးအချက်တစ်ချက်ကိုပြောပါဆို communication ပဲဝင်သွားကြတဲ့ခင်ဗျားဘယ်လိုတုံးပြန်တယ်ခင်ဗျားဘယ်လိုနှုတ်ဆက်တယ်လဲမင်္ဂလာပါလို့နှုတ်ဆက်သလားခင်ဗျားရဲ့ facial expression လို့ပြောတဲ့မျက်နှာမူရခက်တီတီနဲ့အကျွေးလာတောင်းနေတယ်လို့လုပ်နေတယ်ဆိုရင်ခင်ဗျားအဲ့ဆေးကဆိုင်ကိုရောင်းရမှာမထင်ဘူးပေါ့ဆိုတော့ဒါဒီခင်ဗျားလုံလန်းဘယ်လောက်ပဲပြောင်းတော့အတက်မွေးအကြောင်းပညာဘယ်လောက်ပဲပြောင်းတော့ပြောဆိုဆက်ဆံတတ်တာကပြောင်းလို့မရဘူးဒါဒီလူသားတိုင်းမှာရှိရမယ်တူရမယ်အချက်တွေဖြစ်တယ်အားကြောင့်ကျွန်တော်တို့နံပါတ်1က communication လို့ပြောပါတယ်နောက်နံပါတ်2က negotiation လို့ခေါ်စေ့စပ်ညှိနှိုင်းတတ်ညှိနှိုင်းအလုပ်တတ်တာကဲကျွန်တော်တို့ဆေးထဲမှာကျွန်တော်တို့ပစ္စည်းတစ်ခုတော့ဝယ်မယ်အမရေရှော့ပါအောင်တော့ထားလို့မရဘူးလားစေးစစ်တာဒီလဲစေးစပ်ညှိနှိုင်းခြင်းတစ်မျိုးပဲစေးစပ်ညှိနှိုင်းခြင်းတစ်မျိုးပဲစေးစစ်တာဒါဘယ်လောက်လုံး1950မြောက်လားမရေ900မြောက်လားမရေဟာမဖြစ်လို့ပါညီမလေးရေကျွန်မဝယ်လာကြတဲ့950အရင်ရှိနေပြီကျွန်မ90လောက်ပဲမြတ်တဲ့အတွက်ကြောင့်1000နဲ့ရောင်းတာဖြစ်ပါတယ်ဒါတွေအကုန်လုံးကကျွန်တော်တို့ negotiate လုပ်နေတာ taxi တစ်စီးကိုလမ်းခေါ်လိုက်မယ်ဘယ်သွားမလဲကျွန်တော်ကြည့်မြင်နိုင်သွားမယ်ဘယ်လောက်လဲ3000ဟာနည်းနည်းရှော့ပါအောင်ကိုအဲ့ဒါ negotiate ပဲစေ့စပ်ညှိနှိုင်းတတ်ခြင်းပဲဆိုတော့လူရလို့ဖြစ်လာရင်ပြောဆိုဆက်ဆံတတ်ရမယ်စေ့စပ်ညှိနှိုင်းတတ်ရမယ်စေ့စပ်ညှိနှိုင်းတဲ့နေရာမှာလည်းအထာတွေအများကြီးရှိတယ်လိလာတင်ယူလေးကျယ်ပြန့်လေးပဲဆိုတော့ပြီးခဲ့တဲ့တစ်ပတ်လုံးကျွန်တော်ရှမ်းပြည်မြောက်ပိုင်းမှာအကြီးဆုံးသောကုမ္ပဏီတစ်ခုဖြစ်တဲ့ Great Holcomb Company မှာကျွန်တော် soft skill နဲ့ပတ်သက်ပြီးကျွန်တော်တင်တန်းပေးတယ်ပထမတင်တန်းက customer service နဲ့ပတ်သက်တဲ့တင်တန်းအဲ့ဒါပြီးတစ်ပတ်ကျော်လောက်မှာကျွန်တော်ဘာတင်တန်းပေးလဲဆိုတော့ interpersonal skill ပေါ့ soft skill လို့ပဲခေါ် personal skill လို့ပဲခေါ်စကားပြောဘယ်လိုပြောရမလဲဝတ်ပုံစားပုံဘယ်လိုဝတ်ရမလဲဒါတွေအကုန်လုံးကိုကျွန်တော်တင်တယ်ဆိုစိတ်ဝင်စားစရာအများကြီးရှိတယ်ကျွန်တော်တို့ဒီမှာနေမှာကျွန်တော်ရှမ်းပြည်မှာရှိတဲ့လူရဲ့ behavior လို့ပြောတဲ့အမူအကျင့်တွေကတော်တော်စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်တို့ရှမ်းပြည်မှာရှိတဲ့လူတွေရဲ့အမူအကျင့်တွေနဲ့ customer တွေဆက်ဆံခိုင်းမယ်ဆိုရင်ခင်ဗျားဆိုင်တော်တော်ဒုက္ခရောက်လိမ့်မယ်ဆိုတော့ဒါလေးကိုကျွန်တော်မြင်လာတာပေါ့အဲတော့ customer service တင်တန်းတို့ soft skill တင်တန်းတို့ communication တင်တန်းတို့ negotiate တင်တန်းတို့ဆိုတာကိုကျွန်တော်လုပ်ရတာဖြစ်ပါတယ်နောက်လာမယ့်အပတ်မှာကျွန်တော် Great Holcomb ရဲ့ director တွေ CEO တွေ founder တွေကို business law နဲ့ပတ်သက်ပြီးတော့မှလေ့လာဖို့တင်ပြဖို့ချဖို့ကျွန်တော်တွားရမှာဖြစ်ပါတယ်အဲကြောင့်နောက်တစ်ပတ်မှာလည်းကျွန်တော် live လွှင့်နိုင်ချင်မှလွှင့်နိုင်လိမ့်မယ်ဒါပေမဲ့ကျွန်တော်စူးစမ်းကျွန်တော်လွှင့်ပေးပါမယ်နံပါတ်2က negotiate လို့ပြောတဲ့စေ့စပ်ညှိနှိုင်းတတ်ခြင်းပါအရင်အရေးကြီးပါတယ်ကျွန်တော်ကောင်းဆောင်လုပ်တော့ကလူငယ်ကောင်းဆောင်လုပ်တော့ကကျွန်တော်အကျွမ်းကျင်ဆုံးအရာတစ်ခုက negotiate ပဲကျွန်တော်ယုံကြည်ထားတာပဲအရာဆိုညှိလို့ရတယ်ဒါကျွန်တော်ခံယူချက်အဲ့ဒီစိတ်နဲ့ပဲကျွန်တော်ဒါကိုဥဆောင်ခဲ့တယ်ကျွန်တော် negotiate လို့ပြောတဲ့စေ့စပ်ညှိနှိုင်းခြင်းနဲ့ပဲကျွန်တော်တော်တော်များများဥဆောင်ခဲ့တယ်ဒါကျွန်တော်အတွေ့အကြုံရကျွန်တော်ပြောတာပါနံပါတ်3ကတော့ listening ပါနားထောင်နိုင်တဲ့စွမ်းရည်အရင်အရေးကြီးပါတယ်နားထောင်တာနဲ့ကြားတာနဲ့မတူဘူးနော်
တောက်တဲ့ကိုကွယ်တီးဖို့လိုတယ်နားထောင်တာနဲ့ကြားတာနဲ့မတူဘူးတခါကျွန်တော်မနားထောင်ဘူးဒါပေမဲ့ကြားတယ်အောင်ကျွန်တော်ပြန်ပြောတိတိကျကျမရှိဘူးနားထောင်ရင်သိတယ် realize လို့ပြောတဲ့စင်ချင်တုံးတက်နိုင်မှုရှိတယ်ပြန်ပြောပြလို့ရတယ်အားကြောင့်ကျွန်တော်အခုလူငယ်တွေအများဆုံးကျွန်တော်ပြောတာနားထောင်နေတာလားကြားနေတာလားမသိဘူးအားကြောင့်ကျွန်တော်ကနားထောင်တဲ့နေရာမှာလဲနားထောင်တတ်ဖို့လိုတယ်နားမထောင်တတ်ခင်ဗျားကြားရုံပဲကြားတော့ပါဘာမှမထူးအားကြောင့်ကျွန်တော်တို့ personal skill မှာပြောဆိုဆက်ဆံမှုစိစံကြီးနိုင်မှုတေချာစွာနားထောင်တတ်ခြင်းအရင်ရေးကြည့်ပါတယ်ပေါ့မတွက်ပါနဲ့နောက်တစ်ခု problem solving မှာပြဿနာများကိုဖြေရှင်းတတ်ခြင်းဆိုတော့ခင်ဗျားတို့ပြဿနာတစ်ခုကိုခင်ဗျားဘယ်လိုတုံ့ပြန်လဲခင်ဗျားဘယ်မှာမူတည်ရပြဿနာဆိုတာလူဖြစ်ရင်ပြဿနာဆိုတာရှိတယ်ပြဿနာမရှိခြင်းလူမဖြစ်နဲ့လူဖြစ်ပြီဆိုတော့ဆိုတာနဲ့ပြဿနာဆိုတာရှိတယ်လူနဲ့ပြဿနာတွေအများကြီးတွန်တွဲပြီးလာတဲ့အရာတွေတစ်ခုဖြစ်တယ်အဲ့ဒီပြဿနာကိုခင်ဗျားဘယ်လိုကင်တွဲတယ်လဲအဲ့ဒီပြဿနာကိုဘယ်လိုတုံ့ပြန်တယ်လဲဆိုတာပိုအရေးကြီးတယ်ပြဿနာရှိတာအရေးမကြီးဘူးဆိုတော့လူရဲလို့ဖြစ်လာရင်ပြဿနာနဲ့ကြုံမအောင်ကြုံရမှာပဲအဲ့ဒီကြုံလာတဲ့ပြဿနာကိုခင်ဗျားဘယ်လိုဖြေရှင်းတယ်လဲခင်ဗျားဘယ်လိုကင်တွဲတယ်လဲအဲ့ဒါအရေးကြီးတယ်ခင်ဗျားအဲ့ဒါကိုကျွန်တော်တို့ problem solving skill လို့ခေါ်တယ်ပြဿနာတွေကိုဖြေရှင်းတဲ့နေရာမှာတုံ့ပြန်တဲ့နေရာမှာနံပါတ်1ကဖယ်ပလိုက်မယ်ရှောင်ဖယ်ပလိုက်တယ်အိမ်ကမိမနဲ့စကားများတယ်အပြင်ထွက်ပလိုက်တယ်အရက်တောက်ပလိုက်တယ်အိမ်ပြန်လာမအိပ်ဘူးဖယ်တော့ရိုက်တယ်ဒါလည်းခင်ဗျားပြဿနာဖြေရှင်းနည်းတစ်ခုပဲလေအရင်စိတ်ညစ်တဲ့ပြဿနာတွေအများကြီးပဲကောင်းရေးအောင်ဖုန်းပိတ်တနာပလိုက်တယ်ဒါလည်းခင်ဗျားရဲ့ပြဿနာဖြေရှင်းနည်းပဲလေအဲ့ပြဿနာတွေကိုရင်ဆိုင်ပလိုက်မယ်ထိတ်တိုက်တွေးပလိုက်မယ်ဒါလည်းခင်ဗျားပြဿနာဖြေရှင်းနည်းပဲတွေ့ထလိုက်မယ်ချားထလိုက်မယ်ကြိုင်ထလိုက်မယ်ဒါလည်းခင်ဗျားရဲ့ပြဿနာဖြေရှင်းနည်းပဲဆိုတော့ခင်ဗျားဘယ်လိုပုံစံမျိုးနဲ့ပြဿနာကိုဖြေရှင်းတယ်လဲခင်ဗျားပေါ်မှာမူတည်တယ်နောက် skill တစ်ခုက confident ကိုယုံကြည်မှုရှိခြင်းမှာအလကားနေနဲ့ဒီများမြောက်ပြီးတော့ကိုဇွတ်ပြီးယုံကြည်နေတာမျိုးမဟုတ်ဘူးနော်ကိုတဲကွဲရှင်းလင်းသိမြင်ပြီးကိုရဲ့အားသာချက်အားနည်းချက်ကိုကောင်းသိပြီးကင်တွယ်တတ်တဲ့ယုံကြည်မှုမျိုးကိုကျွန်တော်ခေါ်တာပါအလကားနေနဲ့မြောက်ပေးတိုင်းဂွေးတဲ့အောင်ကတဲ့ယုံကြည်မှုမျိုးမပြောတာမဟုတ်ပါဘူးဆိုတော့မိမိကိုမိမိယုံကြည်ခြင်းမှာငါမှာဘာအားနည်းချက်တွေရှိလဲငါမှာဘာအားသာချက်တွေရှိတယ်အဲ့ဒါကိုမီတည်ပြီးတော့မှကိုယုံကြည်လာတဲ့ယုံကြည်ချက်ကပေါ်ပြီးခိုင်မဲပါတယ်အဲကြောင့် personal skill မှာကိုယုံကြည်မှုရှိခြင်းတွေလည်းအရေးကြီးတဲ့ထဲမှာပါပါတယ်နောက်တစ်ခုက conflict resolution မှာခုနကတော့ကျွန်တော်ပြောခဲ့တဲ့ပြဿနာတွေကိုကျွန်တော်ဖြေရှင်းခဲ့တယ်အခုကျတော့ကျွန်တော်တို့ conflict လို့ပြောတယ်ပဋိပက္ခတွေကိုကျွန်တော်တို့ gain ဖြေရှင်းတတ်ရတယ်ဆိုတော့ဒီနေရာမှာကျွန်တော်မပြောတော့ပါဘူးပြဿနာနဲ့ပဋိပက္ခဘာကွာလို့စကလုံးကွာတော့ဗျာမပြောတော့ပါဘူးเนาะဒါကျွန်တော်တင်တန်းတက်တော့တီးကြပါတယ်ဒါကျွန်တော်တင်တန်းတက်တော့တီးမယ်ပေါ့เนาะဆိုတော့ပဋိပက္ခတွေကို gain ဖြေရှင်းတတ်ရတယ်ဒါလည်းအရေးကြီးပြန်တယ်လုပ်ငန်းရှင်ဖြစ်လာရင်ပြဿနာတွေကိုဖြေရှင်းတာထက်ပရိပက္ခကိုဖြေရှင်းတာပိုများတယ်။တာတီချာနားလည်အောင်လုပ်ပါ။လုပ်ငန်းရှင်တယောက်ကပရိပက္ခကိုပိုပြီးဖြေရှင်းတတ်ရတယ်။ဟုတ်ပြီနော်။ဟုတ်ပြီကျွန်တော်ထပ်ကြည့်ရအောင်။ teamwork ပါ။ကျွန်တော်မြန်မာနိုင်ငံမှာကြည့်လိုက်ပါ။နှစ်ယောက်ပေါင်းတဲ့လုပ်ငန်းတွေမကြောက်လစ်တာပဲ။သုံးယောက်ပေါင်းတဲ့လုပ်ငန်းတွေမကြောက်ကွဲတာပဲ။အခုလဲကျွန်တော်တို့ teamwork တွေပြောင်းနေကြတယ်။ရေကောက်ပွဲကာလမှာပူပြီးရန်ဖြစ်လာကြတယ်တကယ်နိုင်ငံတစ်ခုဆိုတဲ့ team ကိုမြင်လိုက်ရင်ကျွန်တော်တို့ကွဲစရာအကြောင်းမရှိဘူးလေနိုင်ငံတစ်နိုင်ငံကိုကျွန်တော်တို့ကတင်းဘောတစ်ခုလို့ယူဆလိုက်မယ်ဆိုရင်ကျွန်တော်တို့အားလုံးကတင်းဘောတစ်စီးထဲပေါ်မှာရောက်နေတဲ့လူတွေပဲလေ team work နဲ့တွားဖို့လိုတာပေါ့ဒီ team work ဆိုတဲ့စကားလုံးထက်ကျွန်တော်ကဘာကိုပို့ပြီးတော့မှကြိုက်တယ်လဲဆိုတော့ team spirit ဆိုတာလေးပေါ့နော် team sport spirit ဆိုတဲ့စကားလုံးကိုကျွန်တော်ပို့ကြိုက်တယ်အားကစားစိတ်ဓာတ်ပေါ့ဗျာအဲ့ဒါအရင်ရေးကြည့်တယ်အားကစားစိတ်ဓာတ်
ကျွန်တော်မိတ်ဆွေတယောက်ရှိတယ်လွတ်တော်ကိုယ်စားလှယ်တယောက်ပါဒါကျွန်တော် live ကြည့်နေပါဗောနော်မြင်လဲကျွန်တော်တော့တဲ့ပြောတော့ဗောကျွန်တော်မိတ်ဆွေတင်ငယ်ချင်းဒါအရင်သေးပါတယ်လွတ်တော်ကိုယ်စားလှယ်ပါတို့ရွေးကောက်ပွဲကာလတွေမှာတစ်ဖက်ပါတီနဲ့တစ်ဖက်ပါတီပြိုင်ကြတဲ့အချိန်မှာစကားမပြောကြဘူးရန်ဖြစ်တဲ့အဆင့်ထိကိုဖြစ်တယ်ပြီးတော့ရွေးကောက်ပွဲပြီးတော့၄-၅နှစ်နေလဲစကားမပြောကြဘူးအခုချိန်လေးစကားမပြောဘူးကျွန်တော်မိတ်ဆွေကိုမေးတာဗောလွတ်တော်ကိုယ်စားလှယ်ကြီးပါဒါရှပ်ပါဒါထက်ပါလားအရင်လဲကျွန်တော်တို့လေးစားကြည်ညိုရတယ်လွတ်တော်ကိုယ်စားလှယ်ကကျွန်တော်သမင်းညစာဆိုင်နဲ့ကျွန်တော်သူ့ကိုမေးတော့ဗောခင်ဗျားတို့နှစ်ယောက်ဘာကြောင့်ရန်ဖြစ်တာလဲတကယ်ရွေးကောက်ပွဲပြီးသွားတာကြာလာပြီခင်ဗျားတို့ပြိုင်တာလေခင်ဗျားတို့ပြိုင်ပွဲပြီးတာကြာလာပြီဒါပေမဲ့ခုချိန်လေးခင်ဗျားတို့စကားမပြောသေးဘူးတော့မပြောလို့ငါတော့ပြောတယ်ဟိုဘက်ကမပြောတာငါတော့အဆင်ပြေတယ်သူနဲ့ပြီးသွားပြီပြိုင်ပွဲပြီးသွားတဲ့ကြောင့်သူနဲ့အရင်ကလိုပြန်ပြီးတော့ပေါင်းဖက်လို့ရတယ်ပြောဆိုဆက်ဆံလို့ရတယ်ဒါပေမဲ့သူ့ဘက်ကလုံးဝငါတော့ရန်သူလိုခုချိန်လေးမြင်နေတော့ပဲဘာကြောင့်ဖြစ်တယ်လို့ထင်လဲလို့ပြောတဲ့အချိန်မှာသူကျွန်တော်ဖြေတဲ့စကားတစ်ခွန်းလေးကအရင်တံပိုးရှိတယ်အရင်လဲကျွန်တော် breakthrough ဖြစ်တာပေါ့နော်အရင်ပွင့်သွားတော့ပေါ့ကျွန်တော်အတွေးကသူဘာဖြေလဲဆိုတော့ရှင်းလေးပါသူအားစားတခါမှမလုပ်ဘူးလို့လေyes အားစားတခါမှမလုပ်ဘူးတဲ့သူတွေလေနိုင်ရင်လဲနိုင်တဲ့အပျော်မခံစားတတ်တယ်လို့ရှုံးရင်လဲအဲ့ဒီရှုံးတဲ့ခံစားမှုကိုမခံစားနိုင်ဘူးအားကစားမှာကျွန်တော်ဗာပြောထားလဲဆိုတော့ရှုံးတာနိုင်တာအပထားရှင်ပြိုင်မှုတွေအဓိကလို့ကျွန်တော်တို့ပြောတယ်ဘောလုံးကန်နဲ့ဘောလုံးကွင်းထဲမှာတွန်းမိထိုးမိတိုက်မိတာရှိတယ်ဒါပေမဲ့ဘောလုံးကွင်းအပြင်ရောက်လာပြီးသွားပြီပြိုင်ပွဲပြီးသွားပြီဒါကိုကျွန်တော်တို့ team work လို့ခေါ်တယ်လုပ်ငန်းထဲမှာလည်းလိုပဲလုပ်ငန်းကိစ္စစကားပြောတယ် meeting ထဲမှာညင်းကြခုန်ကြတယ်အပြင်ထွက်တယ်တယောက်မျက်နှာတယောက်မကြည့်ဘူးဆိုတော့ထွေးတယ်ဖီးဆိုပြီးတော့ဒါတည်းက team work ပေါ့ဗျာအားကစားစိတ်သက်မရှိလို့ပေါ့ဗျာရှင်းလေးပါပြီးခဲ့တဲ့တပတ်နှစ်ပတ်လားဦးစောစောနဲ့တော်ဆန်းစုကြည်ပြောတဲ့စကားတွေထဲမှာလဲဒီအားကစားစိတ်သက်ပေါ့ team spirit ကိုပို့ပြီးတော့မြင့်တင်ပေးဖို့ဆိုပြီးပြောကြတယ်လေကျွန်တော်တပိုင်းတစလေးပဲနားထောင်မိတာပဲကျွန်တော်သဘောကျပါတယ်ဆိုတော့အားကစားလုပ်ခြင်းဒီနိုင်လဲနိုင်တဲ့အောင်လဲနိုင်ရင်လဲအောင်မြင်မှုဆိုတဲ့ခံစားမှုကိုခံစားတတ်တယ်လို့ရှုံးရင်လဲရှုံးတဲ့တောင်ခံစားတတ်တယ်အဲ့ဒါဒီအားကစားထဲမှာပဲရတယ်ဆိုတော့ team work ဒီအားကစားစိတ်သက်ပါခင်ဗျားတို့အဲ့ဒါအားကစားလုပ်ကြည့်ပါနော်နောက်တစ်ခါကျွန်တော်တို့ persuasion နောက် skill က persuasion ဆွဲဆောင်တတ်ခြင်းရေးကြည့်ပါအချို့လူတွေမြင်လိုက်တဲ့မုံကုတ်နေရပဲအချို့လူတွေမြင်လိုက်တဲ့အများကြီးညီးနေရပဲကျွန်တော်အများနဲ့အခုဆိုကျွန်တော်တဖြည်းဖြည်းနဲ့ကျွန်တော်ရှောင်တတ်တဲ့လူ၃မျိုးပါကျွန်တော်ရှောင်တတ်တဲ့လူ၃မျိုးပါနံပါတ်1ကဘာလဲဆိုခိုလိုလူမျိုးကျွန်တော်နည်းနည်းရှောင်လာပြီသူ့တွေ့လိုက်အများနဲ့ညီးနေတာဘာဖြစ်လို့ညာဖြစ်လို့မိုးရွာလို့နေဘူးလို့အဲ့ဒါတွေအကုန်လုံးကခုနကတော့ကျွန်တော်ပြောတဲ့ခိုလိုလူမျိုးတွေပေါ့စီးပွားရေးမကောင်းဘာညာအများနဲ့ညီးနေရပဲအဆင်မပြေဘူးအဲ့လိုမျိုးလူကျွန်တော်ရှောင်လာတယ်နောက်တစ်နေ့ကစင်ချေမြင်းနှံပေးတဲ့လူဘာဖြစ်လို့ညာဖြစ်လို့အစိုးရမှအတုံးမကြတာဆိုတဲ့အထီကိုအတုံးမကြတော့မပြောတော့ဘူးကိုအတုံးမကြတော့အစိုးရကြီးကဝင်ပြီးတော့မှအတုံးမကြအောင်ဖြစ်နေအဲ့လိုမျိုးဆွဲပြီးတော့မှစင်ချေပေးတဲ့လူမျိုးကျွန်တော်ဘယ်တော့မှမပေါင်းတော့ဘူးတဖြည်းဖြည်းနဲ့ကျွန်တော်ရှောင်လာအဲ့ကြောင့်ပြီးခဲ့တဲ့တပတ်ကပဲကျွန်တော်တိတ်ကြိုက်တယ်ပြီးခဲ့တဲ့တရက်နဲ့ကျွန်တော်တိတ်ကြိုက်တဲ့စာသားလေးတခုကျွန်တော် post လေးတော့တင်နေတယ်ကျွန်တော်ရဲ့ Facebook ပေါ်မှာချက်အုပ်တွေကြားထဲမှာအမြင့်ပြန်တဲ့ကိစ္စတော့မပြောပါနဲ့ချက်တွေကအမြင့်ကြီးပြန်တဲ့လင်းယုံလို့အမြင့်ကြီးပြန်တဲ့အရာကိုနားလဲမှာမဟုတ်အဲ့တော့ကျွန်တော်တဖြည်းဖြည်းနဲ့ရှောင်လာအဲ့ဒါခင်ဗျားဆွဲဆောင်တက်ခြင်းပေါ့ခင်ဗျားဘယ်လိုမျိုးလူလို့ခိုလိုလူမျိုးလားအများနဲ့တက်ကြွနေတဲ့လူလားခင်ဗျားပြောလိုက်ပြီဆိုရင်လည်းတခြားလူတွေကပါခင်ဗျားကိုလှုပ်ပေးချင်လာအောင်လှုပ်စေချင်လာအောင်လိုက်လှုပ်လာအောင်ခင်ဗျားပြောတတ်ဖို့လူရယ်လေခင်ဗျားနေတတ်ဖို့လူရယ်အဲ့ဒါဒီဆွဲဆောင်တက်ခြင်းတွေမှာပါဆိုတော့ဒါတွေအကုန်လုံးကခုနကတော့ကျွန်တော်ပြောတဲ့ persuasion ပဲနောက်တစ်ခုကျွန်တော်ကြည့်လိုက်ကြရအောင် decision making ဆုံးဖြတ်ချက်ချတတ်ခြင်းအရေးကြီးတယ်ဆုံးဖြတ်ချက်ချတတ်တယ်ကြည့်လိုက်မယ်ဆိုတော့ဆုံးဖြတ်ချက်ချဘာခက်လုံးများဟုတ်တယ်မလားဆုံးဖြတ်ချက်ချတာဘာမှမခက်ဘူးဘယ်လိုပဲကျွန်တော်နားလဲရမှာဆုံးဖြတ်ချက်တွေ
level 都故事，先都故事。personal level လို့ပြောတယ်ကိုယ့်ရဲ့ပုံကိုယ်ရေးနဲ့ဆိုင်တဲ့ level ပါဘာပြဿနာမှမရှိဘူးဟာဒီနေ့ငါအင်ကြီးအပြာဝတ်ရမလားအနေဝတ်ရမလားဟာဒီနေ့ငါခောက်ဆွဲစားရမလားတုပ်ဖူးစားရမလားဟာဒီနေ့ငါမွေးငါစားရမလားအကြကွေးစားရမလားဟာငါဆက်ခမ်းလိုက်ကြိုက်တက်လားမကြိုက်လားဆက်ခမ်းလိုက်ရှိုးတော့ကြည့်တက်လားမကြည့်တက်လားအဲ့ဒါတွေ personal decision ဖြစ်ပါ personal decision တွေ decision ချလိုက်ရင်ဆုံးဖြတ်ချက်တစ်ခုချလိုက်ရင်ဘယ်သူပဲထိရောက်လဲဆိုကိုယ်ပဲထိရောက်တယ်ကိုယ်နဲ့ပဲဆိုင်ကောင်းချင်းဆိုးချင်းတွေကိုယ်နဲ့ပဲဆိုင်တယ်အဲ့ဒါကိုကျွန်တော်တို့ပါခေါ်လို့ဆို personal decision လို့ခေါ်အဲ့ personal decision ကနေမှကျွန်တော်တို့ထပ်ပြီးကြီးလိုက် private decision ဆိုတာဖြစ်လာ private decision ဆိုတာဘာလို့ဆိုလို့ကျန်တယ်လဲခင်ဗျားကုမ္ပဏီတစ်ခုဦးဆောင်နေရတဲ့လူလုပ်ငန်းတစ်ခုဦးဆောင်နေရတဲ့လူရုပ်ဆဆုံးမိသားစုတစ်ခုဦးဆောင်နေရတဲ့လူတွေခင်ဗျားရဲ့ decision တွေခင်ဗျားတယောက်တည်းကိုထိတာမဟုတ်တော့ဘူးခင်ဗျားရဲ့သားသမီးခင်ဗျားမိန်းမခင်ဗျားယောက်ျားအဲ့ဒါပြင်ခင်ဗျားဒီလုပ်ငန်းရှင်ဖြစ်တဲ့ဆိုရင်ခင်ဗျားရဲ့ဝန်ထမ်းခင်ဗျားရဲ့လုပ်ငန်းအဲ့ဒါတွေကိုပါ affect ဖြစ်စေတယ်အဲ့ဒါတွေ private ပဲဒါပေမဲ့ private လို့ပြောရဲဆိုတော့ခင်ဗျားရဲ့တစုတစ်ဖွဲ့လေးပဲခင်ဗျားဖြစ်စေတယ်ထိရောက်မှုဖြစ်စေတယ် so decision making မှာ personal level ရှိတယ် private level ရှိတယ်ပိုဆိုးတာတော့ public level ပေါ့ဗျာနိုင်ငံတော်သမ္မတရဲ့ decision တွေနိုင်ငံတကာနိုင်ငံလုံးရဲ့နဲ့အဲမှာရှိတဲ့လူတွေနဲ့သက်ဆိုင်တဲ့နိုင်ငံတော်သမ္မတရဲ့ decision တွေနိုင်ငံတကာနိုင်ငံထဲမှာရှိတဲ့လူတွေတန်ပေါင်း90ကျော်ရဲ့အနာဂတ်နဲ့လည်းဆိုင်တယ်ကောင်းချင်းဆိုးချင်းနဲ့ဆိုင်အဲ့ဒါကိုကျွန်တော်တို့ public level လို့ခေါ်တော့ဗျာဆိုတော့ဒါတွေအကုန်လုံး decision making လို့ခေါ်ပါတယ်ခင်ဗျားလုပ်ငန်းကြီးတယ်လို့ decision making ကပိုပြီးရေးကြီးတယ်ခင်ဗျားရဲ့ဥဆောင်မှု level မြင့်တယ်လို့ decision making တွေအရင်ရေးကြီးပါတယ်လူတွေကဘာကြောင့်ကောင်းဆောင်ခန့်တယ်လဲသူတို့ကိုယ်စားခင်ဗျားကိုဆုံးဖြတ်စေချင်လို့ဘာကြောင့်ခင်ဗျားကိုကောင်းဆောင်တင်တယ်လို့ရှင်းလေးပဲသူတို့ကိုယ်စားခင်ဗျားကိုဆုံးဖြတ်စေချင်လို့ခင်ဗျားကောင်းဆောင်တင်ခြင်းဖြစ်တယ်ကောင်းဆောင်ရဲ့အလုပ်ဒီ decision ပဲ decision မပေးနိုင်တဲ့ကောင်းဆောင်ဒီကောင်းဆောင်မဟုတ်ဘူးနောက်လည်းကျွန်တော်နားလဲဖို့လုပ်တယ်ဟုတ်ပြီနော်ဆိုတော့နောက်တစ်ခုကခုနကကျွန်တော်ပြောနေတဲ့ကောင်းဆောင်ပါ leadership ပါ leadership လို့ပြောလိုက်ရင်ခုနကကျွန်တော်ပြောသလို၃ဆင့်ပဲပြန်ရှိပါတယ် decision making မှာကျွန်တော်ပြောခဲ့တယ်လို့ပဲနံပါတ်1က personal leadership နံပါတ်2က private leadership နံပါတ်3က public leadership ဆိုတော့မှရှိပါတယ် personal leadership ဆိုတာခင်ဗျားကိုကိုဦးဆောင်ခြင်းလို့ကျွန်တော်ပြောလို့ရတယ်နံပါတ်2 private leadership ဆိုတာမိသားစုတစုဦးဆောင်တော့တူကုမ္ပဏီတစ်ခုဦးဆောင်တော့တူလုပ်ငန်းတစ်ခုဦးဆောင်တော့တူဒါတွေအကုန်လုံးကျွန်တော်တို့ private leadership လို့ပြောလို့ရတယ်ခင်ဗျားရွေးကောက်ပွဲမှာလွတ်တော်ကိုယ်စားလှယ်တွေနဲ့ခင်ဗျားဝင်ရှင်းပြနေအဲ့ဒါတွေ public leadership ဖြစ်ပါတယ်ခင်ဗျားမိသားစုကိုစားပြုနေတာမဟုတ်ဘူးခင်ဗျားရဲ့ကုမ္ပဏီတစ်ခုတည်းပဲကိုစားပြုနေတယ်ခင်ဗျားရက်ကွက်ခင်ဗျားရဲ့မြို့ခင်ဗျားရဲ့နိုင်ငံဒါကိုခင်ဗျားကိုစားပြုနေတာအဲကြောင့်မလို့ခင်ဗျားဒီ public leadership ထဲမှာပါတယ်ဆိုတော့ personal skill လို့ပြောတဲ့ပုဂ္ဂိုလ်ရေးဆိုင်ရာကျွမ်းကျင်မှုပုဂ္ဂိုလ်ရေးဆိုင်ရာစွမ်းရည်မှာဘာတွေပါတယ်လဲ personal skill လို့ပဲခေါ် human skill လို့ပဲခေါ်ပုဂ္ဂိုလ်ရေးကျွမ်းကျင်မှုလို့ပဲပြောလူရဲလို့ဖြစ်လာရင်မဖြစ်မနေတတ်မြောက်ထားမယ်ကျွမ်းကျင်မှုစွမ်းရည်လို့ပဲပြောဒါလေးတွေပါတယ်နံပါတ်1ကပြောဆိုဆက်ဆံခြင်းနံပါတ်2ကဆက်ဆံစေစံညီနိုင်တတ်ခြင်းနံပါတ်3ကတေချာစွာနားထောင်တတ်ခြင်းနံပါတ်4ကပြဿနာတွေကိုဖြေရှင်းတတ်ခြင်းနံပါတ်5ကိုယုံကြည်မှုရှိခြင်းနံပါတ်6ပရိပက္ခတွေကိုကင်တွယ်ဖြေရှင်းခြင်းနံပါတ်9အတင်းအဖွဲ့စိတ်သက်ရှိခြင်းနံပါတ်10 persuasion ဆွဲဆောင်တတ်ခြင်းနံပါတ်9 decision making ဆုံးဖြတ်ချက်ချတတ်ခြင်းနံပါတ်10 leadership ကောင်းဆောင်မှုပေးတတ်ခြင်းကောင်းဆောင်တတ်ခြင်းပဲဖြစ်ပါတယ်ဆိုတော့ဒါတွေကျွန်တော်တို့ personal leadership ထဲမှာပါပါတယ်ဟုတ်ပြီနော်ဆိုတော့ဒီထက်များတဲ့ leader ဒီထက်များတဲ့ skill တွေလည်းအများကြီးရှိပါတယ်ဒါပေမဲ့ဒါတွေကျွန်တော်တို့မရှိမဖြစ်ရှိရမယ့်ဟာ essential လို့ကျွန်တော်ပြောထားပါတယ်ဟုတ်မလားမရှိမဖြစ်ရှိရမယ့်အရာတွေဖြစ်ပါတယ်ဟုတ်ကဲ့ဆိုကျွန်တော်ထပ်ပြီးကြည့်ကြရအောင်နောက်ဆုံးတစ်ခုက emotional intelligence လို့ပြောတဲ့မိမိစိတ်ခံစားချက်ကိုထိန်းသိမ်းတတ်ခြင်းအကုန်လုံးနဲ့ဆိုင်ပါတယ်ခုနကတော့ပြောခဲ့တဲ့10ချက်ကိုပြန်ချုပ်လိုက်မယ်ဆိုရင်အဲ့ကောင်တွေအကုန်လုံးကိုချုပ်ထားတဲ့လောက်တာပေါ့ဆရာကြီးပေါ့ boss ပေါ့ဆရာကြီးပေါ့လောက်တာလို့ကျွန်တော်တို့ခေါ်ကြောက်ပါလေဆို EI ပဲစိတ်ခံစားချက်ကိုထိန်းချုပ်တတ်ခြင်းကျွန်တော်တို့လူတွေကဒေါသရှိတယ်မောဟရှိတယ်စိတ်တူတယ်စိတ်ဆိုးတယ်
ကျွန်တော်တို့ရဲ့စိတ်ထဲမှာဖြစ်ပေါ်နေတဲ့ခံစားချက်တွေမှန်တယ်များအကုန်လုံးကျွန်တော်မျက်နှာပေါ်မှာပေါ်တယ်အဲ့လိုလုပ်လို့မရဘူး customer ခင်ဗျားတို့ဒါရစ်နေတယ်ဆိုရင် customer ရစ်နေတယ်လို့ခင်ဗျားထင်ပြီဆိုရင်အရင်ဆုံးခင်ဗျားဘာလို့စိတ်ခံစားချက်ကိုထိပါဆဲချင်တော့ဗောဗျာပါနှစ်ဖက်နှစ်ချက်သုံးချက်တော့ပြည့်ရိုက်ပြည့်ချင်တာဗောဗျာငါ့ကိုလာရစ်เสียလားဆိုပြီးပြောချင်တာဗောဗျာဒါပေမဲ့ပြောလို့ရလားမရအောင်လေဗျာကျွန်တော်စီးပွားရေးလုပ်နေတာလေအဲ့ဒါစိတ်ခံစားချက်ကိုထိမ့်တက်ခြင်းပဲဆိုတော့ကျွန်တော်လည်းဒါထိမ့်နိုင်လားလို့မထိမ့်နိုင်ပါဘူးကျွန်တော်လည်းလွတ်တာတွေရှိကြပါလေဒါပေမဲ့အတက်နိုင်ဆုံးကျွန်တော်ထိမ့်တာဗောဗျာဖြစ်ပေါ်လာတဲ့အခြေအနေ10ခုမှာ9ခု6ခုလောက်ထိမ့်နိုင်တယ်ဆိုရင်ဒါတော်တော်ကောင်းတာဗောဗျာဖြစ်လာတဲ့အခြေအနေ10ခုမှာ10ခုလုံးကိုခင်ဗျာဒေါသထွက်နေဒေါသကြီးနဲ့ပဲဖြည့်ရှင်းနေတယ်ဆိုတော့ခင်ဗျာ EI လို့ပြောတဲ့ emotional intelligence မကောင်းဘူးဗောဗျာ emotional management မကောင်းဘူးဗောဗျာခင်ဗျာ feeling management နေခင်ဗျာညံ့နေလို့ဗောဗျာဆိုတော့ဒါတွေအကုန်လုံးက emotional intelligence ကအရေးကြီးဆုံးလို့ပြောလို့ရတယ်ဆိုတော့ personal skill မှာခုနကတော့ပြောခဲ့တဲ့အရာတွေ10ခုအပြင်နောက်ဆုံးတစ်ခုအရေးကြီးဆုံးကိုပြောပါဆိုရင်စိတ်ခံစားချက်ကိုထိမ့်သိမ့်တက်ခြင်းပေါ့ခုနကကျွန်တော်ပြောခဲ့နိုင်လဲပျော်တယ်အပျော်မလွန်ကိုက emotional ကိုထိမ့်နိုင်ရမယ်လေနောက်တစ်ခုကကျွန်တော်တို့ရှုံးရင်လဲအဲ့ရှုံးတဲ့ emotion ကိုကျွန်တော်တို့ခံနိုင်ရမှာပေါ့ဒါတွေအကုန်လုံးကစိတ်ခံစားချက်ကိုထိမ့်သိမ့်တက်ခြင်းတွေမှာပါတယ်ဆိုတော့ဒါဒီ personal skill ထဲမှာပါပါတယ်ဟုတ်ပြီနော်အဲ့ကြောင့်ကျွန်တော်အများအားပြောတယ် skill 3မျိုးထဲမှာ number 1 skill ဖြစ်တဲ့ personal skill မှာ7မျိုးရှိပါတယ်ပြန်လေ့လာပါဟုတ်နော်အသေးစိတ်သိနိုင်အောင်ကြိုးစားပါနံပါတ်2ကကျွန်တော်တို့ professional skill လို့ကျွန်တော်ပြောခဲ့ပါတယ် professional skill ဆိုတာခင်ဗျားရဲ့အသက်မွေးရန်ကြောင်းဆိုင်ရာစွမ်းရည်အသက်မွေးရန်ကြောင်းဆိုင်ရာကျွမ်းကျင်မှုပေါ့ဗျာခုဆိုကျွန်တော်စာတင်စားရတယ်လေဗျာရှင်းရှင်းလေးပဲလေကျွန်တော်စာတင်တာဆိုတော့ကျွန်တော်ကျွမ်းကျင်မှုပေါ့စာတင်နေရကျွန်တော်ဒါပျော်တယ်စာတင်ပြီးပတ်စံမြတ်တော့မပြောဘူးပေါ့နော်စာတင်ပြီးပတ်စံလည်းရရင်တော့ပျော်တော့ပေါ့ပိုပျော်တော့ပေါ့ဗျာဒါပေမဲ့တကယ်ပါကျွန်တော်စာတင်နေဆိုတာ sharing လုပ်တယ် sharing with passion man sharing is my passion man sharing ဒီကျွန်တော် passion တစ်မျိုးဖြစ်လေကျွန်တော်ဒီလိုစကားပြောနေတာတိတ်ပြောတယ်ကျွန်တော်အတိတွေကို share ပေးနေရတာကျွန်တော်တိတ်ပြောပတ်စံရတာမြတ်တာခဏထားပေါ့ဗျာဒါပေမဲ့ဒီ share လုပ်ရတာကိုကျွန်တော်ဒါပြောတယ်ဒါတွေကျွန်တော် professional ပဲဟုတ်ပြီနော်နောက်ဆုံးက business skill ပေါ့ professional skill မှာဒီ7မျိုးရှိတယ်ဒါကျွန်တော်ပြောခဲ့ပြီးပါပြီဟုတ်ပြီနော်နောက်ဟုတ်ပြီနောက်တစ်ခုကျွန်တော်တို့ professional skill ကိုတွားကြရအောင် professional skill မှာခင်ဗျာကြိုက်တယ်လို့လေ့လာလို့ရပါတယ်ကားပြင်တာတို့စပင်ညက်တာတို့ဆက်ချုပ်တာတို့အခုဆိုကျွန်တော်ပီဇာလုပ်တာတို့ fast food လုပ်တာတို့အေးဖြော်တာတို့နော်အင်ဂျီချုပ်တာတို့ဒါတွေအကုန်လုံးကခုနကတော့ပြောတယ်ကျွန်တော်တို့ professional skill ဖြစ်ပါတယ်ဆိုတော့ကိုမေးခွန်းတစ်ခုမေးပေါ့ငါဘာလုပ်စားမလဲအဲ့ဒါအရေးကြီးတယ်ငါဘာလုပ်စားမလဲလုပ်စားမယ့်ဟာမှာကိုကျွမ်းကျင်ဖို့လိုတော့ခင်ဗျားမုတ်ဆိုးလုပ်မယ်ဆိုရင်ဓာတ်ကောင်လိုက်တက်ဖို့တော့လိုတာပေါ့ဗျာခင်ဗျားအတုံးဆောင်ပစ္စည်းတွေလေးတို့ကွာတို့ဒါတွေတုံးတက်ဖို့လိုတာပေါ့ဗျာခင်ဗျားဒဏ္ဍာလုပ်စားမယ်ဆိုရင်တော့မှငါအကြောင်းကောင်းတီးဖို့လိုတော့ပေါ့ဗျာငမြချိတ်တွေပါခင်ဗျားတီးဖို့လိုတော့ပေါ့တတ်ဖို့လိုတော့ပေါ့ပိုက်ကွန်းတွေခင်ဗျားကျွမ်းကျင်ပြစ်တတ်ဖို့လိုတော့ပေါ့ဗျာရုပ်စားစောခင်ဗျားလဲလုပ်စားမယ်ဆိုရင်တော့မှခင်ဗျားတေချာစိုက်တတ်ရမှာပေါ့ဗျာအဲ့ဒါဒီခင်ဗျားဘာလုပ်စားမလဲဆိုတဲ့စကားလုံးပဲဆိုတော့ခင်ဗျားလုပ်စားတဲ့ပုံမူတည်ပြီးတော့မှခင်ဗျားကျွမ်းကျင်ဖို့လိုတော့ပေါ့ကျွန်တော်ရှမ်းစကားပုံရှိတယ်Het moeser hai long lian kan moeser het lanam hai long lian kan lanam မုတ်ဆိုးလုပ်မယ်ဆိုရင်မုတ်ဆိုးမှာမဖြစ်မနေတာမယ်မုတ်ဆိုးအလုပ်ကိုခင်ဗျာကျွမ်းကျင်ဖို့လိုတယ်တန်ငါလုပ်မယ်ဆိုရင်လည်းတန်ငါမှာမဖြစ်မနေတာမယ်တန်ငါအလုပ်ကိုခင်ဗျာတတ်ဖို့လိုတော့ခင်ဗျာနိုင်ငံရေးလုပ်မယ်ဆိုလည်းနိုင်ငံရေးတတ်ဖို့လိုတော့ဗျာခင်ဗျာစီးပွားရေးလုပ်မယ်ဆိုလည်းစီးပွားရေးတတ်ဖို့လိုတော့ဗျာခင်ဗျာနိုင်ငံရေးလုပ်ပြီးတော့မှနိုင်ငံရေးမတန့်ဘာလုပ်မလို့ခင်ဗျာနိုင်ငံရေးနဲ့လူမှုရေးနဲ့မကွဲတဲ့ဟာတွေအများကြီးဆိုအဲ့လိုပြောလည်းမကောင်းပါဘူးနော်ဆိုနိုင်ငံရေးဆိုလူမှုရေးမဟုတ်ဘူးဒါပေမဲ့တချို့လူတွေကနိုင်ငံရေးလူမှုရေးထင်နေတာလွတ်တော်ကိုယ်စားဝင်ရွေးလာကိုလူမှုရေးလုပ်တယ်ထင်နေတာအဲ့ဒါတလွဲပဲဘာလို့နိုင်ငံရေးလုပ်ပြီးနိုင်ငံရေးအလုပ်ကိုခင်ဗျာမတတ်အဲ့လိုခင်ဗျာအုပ်ချုပ်ရေးလုပ်မယ်ဆိုအုပ်ချုပ်တဲ့အလုပ်ကိုခင်ဗျာလုပ်ရမှာပေါ့ခင်ဗျာကျောင်းသားလည်းကျောင်းသားအလုပ်ရှိတယ်လို့ဆရာလည်းဆရာအလုပ်ရှိတယ်လို့
ဆရာဝန်လဲဆရာဝန်အလုပ်ရှိတယ်ရှေ့နေလဲရှေ့နေအလုပ်ရှိတယ်နိုင်ငံရေးသမားလဲနိုင်ငံရေးသမားအလုပ်ရှိတယ်ဘာသာရေးလဲဘာသာရေးသမားမှာသူ့အလုပ်သူရှိတယ်အဲ့တော့ခင်ဗျာကျွမ်းကျင်ဖို့လိုတော့ကျွန်တော်ရဲ့ mentor တူဖြစ်တဲ့ကျွန်တော်ရဲ့ mentor တူဖြစ်တဲ့ကျွန်တော်ရဲ့ life mentor ဖြစ်တဲ့အဖိုးဦးကျော်သူမြင်နေပြောတဲ့စကားတစ်ခုရှိတယ်လောကကြီးကတကယ်ရှင်းရှင်းလေးပဲတဲ့ဘဝကြီးကရှင်းရှင်းလေးပဲလောကကြီးကရိုးရိုးရှင်းရှင်းလေးပဲတဲ့ဘာပြဿနာမှမရှိဘူးတဲ့ကိုယ့်အလုပ်ကိုလုပ်နေရင်အခုလောကကြီးကပြဿနာကြီးရှိနေရတယ်ကိုယ့်အလုပ်ကိုမလုပ်တာတဲ့အဲကြောင့်ပြဿနာပူကြီးတယ်ဆိုတော့ကျွန်တော်တိတ်သဘောကျတဲ့ဟာလောကကြီးကရိုးရိုးရှင်းရှင်းလေးပဲအေးအေးဆေးဆေးပဲဘာပြဿနာမှမရှိဘူးတဲ့ကိုယ့်အလုပ်ကိုလုပ်နေရင်ခက်တာကိုယ့်အလုပ်ကိုမလုပ်ဘဲနဲ့ဒီများအလုပ်အကုန်လုပ်နေကုမ္ပဏီထဲမှာလည်းတွေးလိုက်ပဲကျွန်တော်စီးပွားရေးလုပ်ငန်းတွေမှာလည်း finance က finance အလုပ်မလုပ်ဘူးငွေစည်းကင်ကငွေစည်းကင်အလုပ်မလုပ်ဘူး marketing မှာတော်ရုံဝင်စုပ်ဖက်ဆရာကြီးတော့လုပ် marketing မှာလုပ်ရမယ်လုပ်ရတယ် marketing အလုပ်မလုပ်ဘူးမလုပ်ဘဲနဲ့ HR မှာတော့စုပ်ဖက်ရှင်းရှင်းလေးအဖွဲ့အစည်းတစ်ခုမှာဘာကြောင့်꿰တယ်ကိုယ့်အလုပ်ကိုမလုပ်လို့အစည်းအဝေးထိုင်မြေဆိုကိုယ့်အလုပ်ကမပြီးဘူးဒါပေမဲ့ဒီများအလုပ်မပြီးတော့လိုက်ပြီးဝေဖန်ကိုယ့်အလုပ်ကိုလုပ်ပါကိုယ့်အလုပ်ကိုကျွမ်းကျင်အောင်လုပ်ပါရှင်းရှင်းလေးပဲဒါပေမဲ့ဘာပဲလုပ်လို့ပဲနော်ခုနကျွန်တော်ပြောတယ်ကျွန်တော်တို့ဆက်ချုပ်ပဲတင်လက်သမားပဲလုပ်လယ်သမားပဲလုပ်ကားပဲပြင်အဲ့ဒါတွေအကုန်လုံးကိုကျွန်တော်ဘာခေါ်လဲဆိုတော့ professional skill လို့ခေါ်တယ်အဲ့ဒီ professional skill တွေအများကြီးရှိတဲ့ထဲကနေမှမဖြစ်မနေလာတူတာတော့ဒီ ICIs ပဲဒီ ICE ကမဖြစ်မနေကိုလာတူတယ်ခင်ဗျားပဲ professional ပဲအသက်မွေးအောင်ပညာရေးပဲတက်ပဲအသက်မွေးအောင်ပညာရေးပဲတင်ယူပဲအသက်မွေးအောင်ကျောင်းပညာရေးနဲ့ပဲလှုပ်စားမဖြစ်မနေတက်ရမယ့် skill ၃မျိုးကလာတူတယ်အဲ့တော့ကျွန်တော် ICE လို့ခေါ်တယ်ရေခဲပေါ့နော်တွေ့ဘူးလားကျွန်တော်ဖက်မှာတော့တော်တော်များတယ်လို့ပြောတယ် ICE နံပါတ်1 I ဘာဖြစ်ပဲထင်လဲနံပါတ်1 I က internet ကျွန်တော်တို့အတက်မွေးကြောင်းပညာရေးနဲ့ပတ်သက်တဲ့ဟာအကုန်လုံး internet ပေါ်မှာရှိတယ် internet ပေါ်မှာလေ့လာတင်ယူလို့ရတယ် internet လို့ပြောလိုက်ရင်ခင်ဗျားတို့က Facebook လောက်တည်တယ် Facebook ကိုမှ internet လို့ထင်တယ်တကယ်တမ်းက Facebook ဆိုတာ internet ရဲ့အစိတ်အပိုင်းတစ်ခုပဲဖြစ်တယ် internet မှာလေ့လာစရာအများကြီးရှိတယ်ဒါကိုတည်အောင်လုပ်ပါ internet ကိုထုံးလို့ချေကြီးလို့နောက်မွေနိုင်တဲ့ကောင်ကဟိုတားလိမ့်မယ်ခင်ဗျားလည်းစပင်ညက်စားတာချင်းတူတူကျွန်တော်လည်းစပင်ညက်စားတာချင်းတူတူ internet ကိုကောင်းကောင်းတုံးတက်တဲ့ကောင်ကခင်ဗျားတဲ့ idea ပိုကောင်းတယ်ခင်ဗျားတဲ့ဖန်တီးမှုပိုကောင်းတယ်ခင်ဗျားတဲ့ data တွေ source တွေ information တွေပိုရအဲ့ဒါ internet ကျေးဇူးပဲတခုထပ်ပြီးတတိပေးမယ် internet ဆိုတာ Facebook တစ်မျိုးတည်းပြောတာမဟုတ်ပါဘူး Facebook ဆိုတာ internet ရဲ့အစိတ်ပိုင်းတစ်ခုတာဖြစ်ပါတယ်ဒါလေးကိုလည်းနားလည်ဖို့လိုပါတယ်နော်နောက်နံပါတ်1 C ကမှန်ပါတယ်ကွန်ပျူတာပါခေတ်တွေဘလောက်ပဲပြောင်းဘလောက်ပဲ upgrade ဖြစ်တယ်ပဲပြောခင်ဗျားတို့တောင်းနေတဲ့ mobile phone မှာ limit ဖြစ်တယ် mobile phone ဒီ mobile ဆိုတဲ့သဘောတရားကလွယ်ကူတည်ဆောင်လို့ရတဲ့ portable ပေါ့ပါအလုပ်ဖို့လောက်ပဲ mobile အဆင်ပြေတယ်တကယ်အလုပ်လုပ်လာရင်ကွန်ပျူတာအရင်ရေးကြည့်ပါတယ်အခုချိန်မှာကျွန်တော်တို့ Facebook တွေတုံးတယ်ဖုန်းတွေနဲ့ပဲကျွန်တော်တို့တုံးကြတယ် internet ကိုဖုန်းတွေနဲ့ပဲတုံးကြတယ်တကယ်ကွန်ပျူတာနဲ့တုံးတာပိုပြီးထိရောက်မှုရှိတယ်ကွန်ပျူတာကိုလည်းကျွမ်းကျင်တုံးတောင်လုပ်ပါအားကြောင့်ကျွန်တော်ပြောတဲ့ ICE ဆိုတာနံပါတ်1က internet နံပါတ်2ကကွန်ပျူတာဘယ်အသက်မွေးရန်ကြောင်းပညာရဲ့ပဲပြောဘယ်အသက်မွေးရန်ကြောင်းကျွမ်းကျင်မှုပဲပြောဒီနှမျိုးတတ်ထားရင်ဆရာကြီးပဲပို့တာတယ်ဒီများတဲ့ကောင်းတစ်လုံးတာတယ်ဒီများတဲ့နာတစ်ပြားတာတယ်နောက်နံပါတ်3ကတော့ပြောရပါဦးမယ် English ပါအင်္ဂလိပ်စာပါကျွန်တော်အများအားပြောတဲ့ ICE
လူငယ်တွေ eyes ကိုမဖြစ်မနေလေ့လာကြပါကျွန်တော်အမြဲတမ်းပြောပါတယ်ဒါပေမဲ့ဒီကောင်တွေက eyes ကိုမလေ့လာဘူးဗျာ eyes ကိုတော်တော်ရှူပဲတယ်နံပါတ်3က English ဖြစ်ပါတယ်ဒီများတွေကြုံတွေ့ခဲ့ရတဲ့အရာတွေမှန်တယ်ဗျဒီများတွေဖြတ်တန်းခဲ့ရတဲ့အတွေ့အကြုံတွေဒီများတွေကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေသဘောတရားတွေအကုန်လုံးကိုစာအနေနဲ့ပြန်ပြီးရေးထားတဲ့နေရာမှာအင်္ဂလိပ်စာလောက်ပြည့်စုံတာအင်္ဂလိပ်စာလောက်များတာကမ္ဘာပေါ်မှာမရှိသေးဘူးဒါတော့ကျွန်တော်တို့ကြိုက်တယ်ဖြစ်စေမကြိုက်တယ်ဖြစ်စေလက်ခံရမယ့်အရာတစ်ခုဖြစ်တယ်စီးပွားရေးတစ်ခုဘယ်လိုတည်ဆောက်မလဲမြန်မာစာအုပ်နဲ့ရှာဖတ်မရှိဘူးရှမ်းစာအုပ်ပိုဆိုးတယ်အင်္ဂလိပ်စာအုပ်တောင်းလို့ပုံတယ်ဆိုတော့ပြောချင်တဲ့တိတ်ပဲကဘယ်အတက်မွေးသောပညာရဲ့ပဲဖြစ်ဖြစ်ခင်ဗျားစီမှာ eyes ရှိနေတယ်ဆိုရင်ခင်ဗျားတာပါပဲနံပါတ်1က internet နံပါတ်2က computer နံပါတ်3က English ဒါလို့ဆိုသဘောပေါက်မယ်လို့ထင်ပါတယ်ခင်ဗျားရဲ့အတက်မွေးသောပညာရဲ့တွေကိုဒီ eyes နဲ့လာပေါင်းလိုက်ပြီဆိုရင် grow ဖြစ်တယ်တိုးတက်မှုနှုန်းမြင့်တယ်ဒါပါပဲဒါပါတော့အားကြောင့်ကျွန်တော်တို့ skill နှမျိုးနံပါတ်1က personal skill နံပါတ်2က professional skill ခင်ဗျားကြိုက်တာလေ့လာပါကြိုက်တယ်လို့လေ့လာပါခင်ဗျားအတက်မွေးကြောင်းပညာရဲ့နဲ့ဆိုင်ရာခင်ဗျားလှုပ်ရှားမဲ့ပညာရဲ့ကြိုက်တယ်လို့လေ့လာပါကြိုက်တယ်လို့ကျွမ်းကျင်ပါဒီ၃မျိုးမဖြစ်မနေလူတိုင်းအတက်မွေးကြောင်းပညာရဲ့အတိုင်းမှာလာပေါင်းရင်ပို့ပြီးတော့မှမြန်ဆန်ပါတယ်ဟုတ်ပြီအဲ့ဒါဆိုကျွန်တော်ထပ်ကြည့်ကြရအောင် business skill ပေါ့စီးပွားရေးဆိုတာဘာလို့comment လေးရေးကြည့်ပါဦးကျွန်တော်တနားရီလောက်ပြောလိုက်ပြီဆိုတော့တော်တော်မောနေပြီနိုင်ဝက်ကြော်တော့ကျွန်တော်စကားပြောနေပြီဆိုတော့စီးပွားရေးဆိုတာဘာလို့ဘယ်လိုနားလည်ထားလို့အဲ့ဒါဆိုကျွန်တော်က business skill လို့ပြောတယ်စီးပွားရေးနဲ့ပတ်သက်တဲ့စွမ်းရည်ကျွန်တော်ပြောပြရတော့မှာလေစီးပွားရေးကိုခင်ဗျားတို့ဘယ်လိုနားလည်ထားလဲစီးပွားရေးဆိုတာဘာလို့ comment လေးရေးကြည့်ပါဦးcomment လေးရေးကြည့်ပါဦးစီးပွားရေးဆိုတာဘာဘယ်လိုနားလည်ထားလဲcomment လေးရေးပါဦးကျွန်တော်လိုက်ကြည့်နေ comment လေးပတ်စံရှာတာပေါ့ဗျာရှင်းနေတာပဲဟုတ်တယ်မှန်ပါတယ်ပတ်စံရှာတာပေါ့ဗျာပတ်စံရှာတာဒီစီးပွားရေးဖြစ်ပါတယ်အမြတ်ရှာတာပေါ့ဗျာ to make profit မှန်တာပေါ့ဗျာဒါမှန်တာပဲ profit အကျိုးမြတ်ရှာတာနှမျိုးရှိရနော်အကျိုးအမြတ်ရှာတာဖြစ်ပါတယ်စီးပွားရေးဆိုအကျိုးမြတ်ရှာတာပါစီးပွားရေးဆိုပတ်စံရှာတာပါကျွန်တော်အများအားပြောတဲ့စကားလုံးတစ်ခုရှိတယ်စီးပွားရေးလုပ်ပြီးတော့ပတ်စံမရှာဘူးပတ်စံမလို့ချင်းလို့ပြောအယူပဲစီးပွားရေးလုပ်မှတော့ပတ်စံအကြောင်းပြောရမှာပေါ့စီးပွားရေးလုပ်တယ်ဆိုတာပတ်စံရှာတာပါအမြတ်ရှာတာပါအကျိုးမြတ်ရှာတာပါနိုင်ငံရေးလုပ်တယ်ဆိုတာဘာလို့အာဏာရှာတာပေါ့ဗျာဘာလို့ချင်းလို့အာဏာလို့ချင်းလို့ပေါ့ဗျာရှင်းလေးပဲလေစီးပွားရေးလုပ်တယ်ဘာလို့ပတ်စံလို့ချင်းလို့ပေါ့နိုင်ငံရေးလုပ်တယ်အာဏာလိုချင်လို့ပေါ့အဲ့တော့ကျွန်တော်တို့အာဏာမမက်ပါဘူးဆိုပြီးဘာလို့စီးပွားရေးလုပ်တာလို့ဘာလို့နိုင်ငံရေးလုပ်တာလို့အာဏာဆိုတာလဲကောင်းတော့အာဏာနဲ့မကောင်းတော့အာဏာဆိုတာရှိရလေအဲ့လိုပဲပတ်စံဆိုတာလဲကောင်းတော့ပတ်စံနဲ့မကောင်းတော့ပတ်စံဆိုတာရှိရလေတောင်းတဲ့လူပေါ်မှာမူတည်တာပေါ့ဗျာခင်ဗျားလူကောင်းဆိုရင်ခင်ဗျားလက်ထက်မှာရှိတဲ့ပတ်စံလဲကောင်းလိမ့်မယ်လို့ယူဆရတာပေါ့ဗျာခင်ဗျားလူဆိုးလူမိုက်လူယုတ်မှာဆိုရင်ခင်ဗျားလက်ထက်မှာရှိတဲ့ပတ်စံလဲလူပတ်စံမိုက်ပတ်စံဆိုးပတ်စံယုတ်မှာဖြစ်မှာပေါ့ဗျာပတ်စံဆိုတာတားပါပဲလေတားတက်လက်နဲ့တူတယ်နောက်တော့ကျွန်တော်တို့အာနာဆိုတာလဲတားတက်လက်နဲ့တူတယ်လေကျွန်တော်ရှမ်းနေမှာဆိုရင်လဲကျွန်တော်ရှမ်းရိုးရရင်ချင်းမွေးရကျွန်တော်တလွယ်တွေပါကြတယ်လေတလွယ်ပါတော့ဒီမြောက်ခေါက်ဖို့မဟုတ်ဘူးကောက်ွယ်ဖို့ပါအရင်တော့ကျွန်တော်ရှမ်းလူရဲကောင်းနေဆိုရင်အဲ့လိုပြောရလဲဒါဟိုဖြစ်သွားမလားမသိဘူးနော်ကျွန်တော်ရှမ်းရိုးရမှာကျွန်တော်ရှမ်းစော်ဘွားတွေရဲ့စစ်တပ်တွေဆိုရင်တလွယ်နဲ့
ဒါနဲ့လက်တုံးကြပါတယ်ဒါအရှိနဲ့ဒါအတူပါဒါအရှိကဒီမြောက်ခုတ်ဖို့နဲ့ဒါအတူကကိုခုခံကောက်ွယ်ဖို့ဆိုပြီးတော့တုံးကြတယ်ပြောချင်တော့ပတ်စံဆိုလဲလို့ပဲကောင်းတဲ့လူရဲ့လက်ထဲမှာရှိရင်ကောင်းလိမ့်မယ်အယူရဲ့လက်ထဲမှာရှိရင်ယူလိမ့်မယ်လူမရဲ့လက်ထဲမှာရှိရင်မိုက်လိမ့်မယ်စီးပွားရေးမှာလည်းအဲ့လိုပါပဲနော်ဆိုတော့စီးပွားရေးလုပ်တယ်ဆိုတာအကျိုးမြတ်ရှာတာ profit ရှာတာဖြစ်ပါတယ်အဲ့ profit လို့ပြောတဲ့အမြက်ပတ်စံလို့ပြောတဲ့ငွေကဘယ်သူစီမှာပဲရှိလဲဆိုတော့လူတွေစီမှာပဲရှိတယ်ပြဿနာဆိုတော့ကျွန်တော်အမြဲတမ်းပြောတယ်ပတ်စံဆိုတာလေလူတွေစီမှာပဲရှိတယ်ဘယ်တလိမ့်ဆန်စီမှာမှမရှိဘူးလို့ကျွန်တော်အမြဲတမ်းပြောတယ်အဲ့တော့တချို့ကလည်းတိတ်ဒါတဲ့လုံးလို့လားမသိဘူးเนาะတိတ်မကြိုက်ကြဘူးဟုတ်တယ်လေပတ်စံဆိုတာလူစိတ်ဒီစီမှာပဲရှိရလေဘယ်ခွေးတွေဘယ်နွားတွေဘယ်ကျွဲတွေမှမရှိဘူးပတ်စံရှာတယ်ဆိုလူတွေစီမှာရှာတော့ဗောဗျာဒါပေမဲ့ခင်ဗျားဒီလိုရှာယူလို့မရဘူးဗောဗျာငါပတ်စံပေးငါစီးပွားရေးလုပ်နေငါပတ်စံပေးလုပ်လို့မရဘူးလေဗျာပတ်စံဆိုတာလူတွေစီမှာရှိတယ်ဆိုတော့ကျွန်တော်တည်တယ်အဲ့လူတွေစီမှာရှိတဲ့ပတ်စံကိုကိုယ့်ရဲ့အိမ်ထောင်ထဲရောက်အောင်လုပ်ရမယ်ဆိုကျွန်တော်တည်တယ်ဒါပေမဲ့ဒီတိုင်းလာလုပ်လို့မရဘူးခင်ဗျားစီမှာပါရှိရတယ်ဆိုတော့အရာဝတ္ထုတစ်ခုခုပစ္စည်းတစ်ခုခုခင်ဗျားရှိရမယ်ပစ္စည်းတစ်ခုခုရှိရမယ်ဟုတ်မလားပစ္စည်းတစ်ခုခုရှိရတော့မှလည်းကျွမ်းကျင်မှုတစ်ခုခုရှိရမယ်ပစ္စည်းတစ်ခုခုအစားတောက်ဖြစ်မယ်နွားနိုးဖြစ်မယ်ပေါမုံဖြစ်မယ်ဆန်ဖြစ်မယ်စီဖြစ်မယ်စားဖြစ်မယ်အဲ့ဒါပစ္စည်းတစ်ခုခုကျွမ်းကျင်မှုကျွန်တော်စပွဲထိုးတတ်တယ်ကျွန်တော်တပြက်စီလဲတတ်တယ်ကျွန်တော်အဝတ်လျှော်တတ်တယ်ကျွမ်းကျင်မှုအချို့နေရာမှာနှမျိုးလုံးပါတယ်ပစ္စည်းရောကျွမ်းကျင်မှုရောပါရတယ်အဲ့ဒါလေးနဲ့ဘာတော့လောက်ရလဲဆိုတော့လဲယူရတယ်တော့လဲရကိုယ်စီမှာရှိတဲ့အရာဝတ္ထုတစ်ခုတော့မဟုတ်ကိုယ်စီမှာရှိတဲ့ကျွမ်းကျင်မှုတစ်ခုကိုအဲ့ဒီလူတွေစီမှာတော့လဲယူရတယ်တော့လဲယူရတယ်အဲ့ဒီလူတွေကလည်းတန်တယ်ထင်မှစိတ်ကျေနပ်မှတန်တယ်ထင်မှစိတ်ကျေနပ်မှအဲ့ဒီလူတွေကလည်းတန်တယ်စိတ်ကျေနပ်တယ်တော့မဟုတ်လေတန်ဒီဟုယူဆတယ်ဆိုရင်ခင်ဗျာပါပေးလဲဆိုတော့ပတ်စံပြန်ပေးတာပေါ့ဗျာအဲ့တန်တရားကိုကျွန်တော်စီးပွားရေးလုပ်တယ်လို့ခေါ်တော့ပေါ့ဗျာဒီတဲ့ရှင်းတာလည်းဘာမှမရှိဘူးခင်ဗျားတို့ကျွန်တော်ထက်တိပါတယ်အားကြောင့်စီးပွားရေးဆိုတာဒီပြန်လို့ချင်တဲ့ပစ္စည်းတစ်ခုခုတော့မဟုတ်ကျွမ်းကျင်မှုတစ်ခုခုတော့ပေးပြီးတော့မှတို့စီကနေအကျိုးအမြတ်တစ်ခုဖြစ်တဲ့ပတ်စံကိုယူလိုက်တာအဲ့ဒါစီးပွားရေးလုပ်ခြင်းပဲခင်ဗျားစီမှာပါပစ္စည်းမှလည်းမရှိဘူးပါကျွမ်းကျင်မှုမှမရှိဘူးဆိုရင်ခင်ဗျားဘယ်လိုတော့လဲမလို့အဲ့ဒါစီးပွားရေးလုပ်တယ်လို့မခေါ်ဘူးတောင်းစားတယ်လို့ခေါ်တယ်ဆိုတော့ခင်ဗျားစီမှာပစ္စည်းတစ်ခုခုတော့မဟုတ်ကျွမ်းကျင်မှုတစ်ခုရှိရမယ်တော့မဟုတ်နှစ်ခုလုံးရှိရမယ်နှစ်ခုလုံးရှိရတစ်မျိုးတည်းဥပဒေစကားနဲ့ပြောတစ်မျိုးတည်းဖြစ်စေနှမျိုးလုံးဖြစ်စေတစ်ခုခုရှိရအဲ့ကနေမှခင်ဗျားတွားပြီးတော့မှလဲယူရတာဖြစ်ပါတယ်အဲ့ကနေမှအဲ့ဒီလူတွေကစိတ်ကျေနပ်တယ်တန်တယ်ဆိုရင်ခင်ဗျားပတ်စံပေးတယ်စိတ်ကျေနပ်တယ်တော့မဟုတ်စိတ်ကျေနပ်တယ်ဟုထင်တယ်ဆိုရင်စံပေးတယ်အဲ့တော့စီးပွားရေးလုပ်တယ်လို့ခေါ်တယ်ဆိုတော့ဒီအဲ့တော့ scale ပဲအဲ့တော့ကျွန်တော်စီးပွားရေးစွမ်းရည်လို့ခေါ်တယ်ဆိုတော့စီးပွားရေးစွမ်းရည်တော့ကျွန်တော်အများကြီးမပြောတော့ပါဘူးဟုတ်ပြီနော်ကျွန်တော်တင်တန်းနေလည်းအများကြီးရှိတယ် business scale နဲ့ပတ်သက်တဲ့တင်တန်းနေလည်းအများကြီးရှိတယ်ကျွန်တော်အသေးစိတ်ပြောစရာမလိုပါဘူးဆိုတော့ဒီနေ့ကျွန်တော်အတိအကထားပြီးပြောချင်တာ scale 3မျိုးရှိတယ်လူငယ်တွေမဖြစ်မနေတိကျွမ်းရမယ်တက်ကျွမ်းရမယ်ရှိလို့ရှိထားမယ် scale 3မျိုးရှိပါတယ်နံပါတ်1က personal scale နံပါတ်2က professional scale နံပါတ်3က business scale အင်္ဂလိပ်လိုအားနည်းတဲ့လူတွေကိုကျွန်တော်ပါတာပြန်ပြီးပါမယ် personal scale ပုဂ္ဂိုလ်ရေးဆိုင်ရာကျွမ်းကျင်မှုလူရည်လို့ဖြစ်လာပြီဆိုရင်မဖြစ်မနေတက်မြောက်ထားရမယ်ကျွမ်းကျင်မှုလူရည်လို့ဖြစ်လာပြီဆိုရင်မဖြစ်မနေတိကိုတိထားရမယ်ဘယ်တော့ကိုယ်နဲ့တပါးတည်းပါသွားမယ်စွမ်းရည်ကျွမ်းကျင်မှုကိုကျွန်တော် personal scale လို့ခေါ်ပြီး professional scale ဆိုတာကိုဘာလုပ်စားမလဲအတက်မွေးအကြောင်းပညာရဲ့ဆိုင်ရာကျွမ်းကျင်မှုအတက်မွေးအကြောင်းနဲ့ဆိုင်တဲ့စွမ်းရည်လို့ပြောလို့ရပါတယ်အဲ့ဒီအတက်မွေးအကြောင်းနဲ့ဆိုင်တဲ့စွမ်းရည်တစ်ခုပတ်စံဖြစ်နိုင်တော့ကျွမ်းကျင်မှုတစ်ခုဘာလို့ပတ်စံရနိုင်တော့ကျွမ်းကျင်မှုတစ်ခုကိုမှစီးပွားဖြစ်အောင်လုပ်တတ်ခြင်းဒီ business skill ဖြစ်ပါတယ်လူတိုင်းကထမင်းကြော်တတ်တယ်ဒါပေမဲ့လူတိုင်းကထမင်းဆိုင်မဖွင့်တတ်ပါဘူးလူတိုင်းကထမင်းချက်တတ်တယ်ဒါပေမဲ့လူတိုင်းကထမင်းဆိုင်မဖွင့်တတ်ပါဘူး
လူတိုင်းကကြက်ကြော်ကိုကြော်တတ်ပါတယ်ဒါပေမဲ့လူတိုင်း KFC လိုမျိုးမလုပ်တတ်ပါဘူးအဲ့ဒါ business skill ဖြစ်ပါတယ်ဆိုတော့လူငယ်တွေမှာမဖြစ်မနေလေ့လာတင်ယူပါဆိုရင်ဒီ skill ၃မျိုးရှိပါတယ်ဆိုတော့နောက်ဆုံးအနေနဲ့ဒီနေ့ဝင်ပြီးကြည့်ရှုတဲ့အတွက်လည်းကျေးဇူးတင်ပါတယ်အရင်လဲကျွန်တော်အားရှိရပါတယ်ဒီမှာဆိုကျွန်တော်ကိုကြည့်တဲ့လူတွေတော်တော်များပါတယ်အောက်မှာလည်း comment တွေအများကြီးရှိပါတယ်ဒါပေမဲ့ live ရဲ့သဘောတရားကျွန်တော်တို့ကြားထဲမှာ OBS ဆိုတဲ့ software လေးခံပြီးတော့မှကျွန်တော် live တွေ့နေတာဖြစ်တဲ့အတွက်ကြောင့်မလို့ delay တွေရှိပါတယ်ကျွန်တော်ရဲ့ program ကနေမှ Facebook ပေါ်ရောက်ဖို့အတွက်10စက္ကန့်လောက်ကျွန်တော်တို့နောက်ကျပါတယ် Facebook ကနေမှခင်ဗျားရဲ့ Facebook ကိုရောက်ဖို့အတွက်10စက္ကန့်လောက်ထပ်နောက်ကျရင်ကြားထဲမှာစက္ကန့်20လောက်နေတတ်ပါတယ်အဲဒါကြောင့်ကျွန်တော်ပြောထားတဲ့ဟာတွေကနောက်စက္ကန့်20မှာခင်ဗျားတို့မြင်ရတာဖြစ်ပါတယ်ဟုတ်ပြီနော်ဟုတ်ပြီအဲဒါဆိုကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်လူငယ်တို့မှာချင်တာလေလူငယ်တွေအများစုကဘာလုပ်ကြလဲဆိုတော့ online ပေါ်မှာ OS တွေလုပ်ကြတယ် online shopping လေးလုပ်ကြတယ်အဲ online shopping တွေကိုအများကြီးကြည့်လိုက်တဲ့ချိန်ပါ online shopping တွေအများစုက cosmetic လို့ပြောတဲ့အလားအကုန်တွေရောက်တာပုံများပါတယ်လူတွေက skin care ပေါ့နော် skin care အရင်လောက်ကြပါတယ်အရင်တော့ကတော့ကျွန်တော်တို့ယောက်ျားလေးတွေကျွန်တော်တို့အများနဲ့ကျွန်တော်ပြောတာလေးတစ်ခုရှိရယ်ကျွန်တော်လူပြိုပေါက်တဲ့အထိလေလို့လူပြိုပေါက်မဟုတ်ပါဘူးကျွန်တော်ရန်ကုန်မှာနေတော့ဆိုရင်ကျွန်တော်တို့ကို skin care လို့ခဲရမှန်းတော့ကျွန်တော်နားမလည်ဘူးကျွန်တော်ရန်ကုန်ရောက်တဲ့အထိကိုကျွန်တော်ရန်ကုန်မှာတစ်နှစ်နှစ်နှစ်လောက်ထိကိုကျွန်တော်ဆက်ပြတယ်all in one ဆက်ပြပဲကျွန်တော်တုံးတယ်အခုခေတ်လူငယ်တွေမမြင်ဘူး all in one ဆက်ပြတယ်အဲ့ကောင်ကိုကျွန်တော်လေနေတော့ကျွန်တော်တို့ဒီ line နားလေးမှာနေတော့အဲ့ဒီစက်ယုံအဲ့ဒီဆက်ပြထုတ်တဲ့စက်ယုံကကျွန်တော်တို့ဒီစင်ရတွင်းမှတ်တိုင်နားလေးမှာရှိတယ်အရင်တော့ကျွန်တော်တော်တော်နောက်လာအဲ့ကအမကြီးနဲ့လေတရားဆွဲမယ်တော့မင်းတို့ဆက်ပြတစ်မျိုးပဲတုံးလို့မရဘူး all in one လို့ပြောပြီးပဲလေတစ်မျိုးတုံးလို့မရဘူးဆိုကျွန်တော်အများကြီးပြောတယ်အဲ့ဆက်ပြကဘာလဲဆိုသိလား all in one ဆက်ပြလို့ကျွန်တော်ခေါ်တယ်တွားတိုက်တာကလွယ်လို့ကျွန်တော်အကုန်လုံးအဲ့ဒီဆက်ပြပဲတုံးတယ်ဒါတော့တွားတိုက်ကြည့်သေးတယ်အစင်မပြေလို့ဗျသိလားကျွန်တော်တို့တွားတိုက်ကြည့်တယ်အဲ့ဆက်ပြတဲ့အစင်မပြေလို့အစင်နာပြေတော့အဲ့ဒီဆက်ပြနဲ့ပဲကျွန်တော်တို့တွားတိုက်လိုက်မယ်တွားတိုက်တာကလွယ်လို့ဂျန်တဲ့ဟာအကုန်လုံးအဲ့ဆက်ပြတစ်မျိုးပဲတုံးတယ်ကာဘောလစ်ဖြစ်ပါတယ်ရွှေဝါဆက်ပြပါကျွန်တော်အဲ့ဟာတွေပဲတုံးခဲ့ပူပါတယ်ကျွန်တော်ရန်ကုန်ရောက်တဲ့အထိရွှေဝါဆက်ပြတုံးလုံးပဲတွားတိုက်ယုံမှလွယ်ရကျန်တာကုန်တုံးတယ်အဲ့ဒီကာဘောလစ်ဆက်ပြကြီးကိုလေအဲ့ရွှေဝါဆက်ပြကြီးကိုကျွန်တော်တရားသားဆွဲချင်တာတွားတိုက်အောင်ပါလုပ်ပေးတဲ့တယ်တွားတိုက်လို့ရအောင်ပါလုပ်ပေးတဲ့တယ်အဲ့ဆိုကျွန်တော်တို့ကမင်းများမလို့တော့တူးစားတဲ့အကုန်ပြီးတယ်အခုကကျွန်တော်တို့ဆက်ပြခဲတစ်ခဲရယ်တွားတိုက်စီတွားတိုက်တန်အောင်ထပ်ပါရသေးတော့ကျွန်တော်အလုပ်ရှုပ်တယ်ဆက်ပြောချင်တဲ့တိတ်ပဲကရွှေဝါဆက်ပြကိုပဲကျွန်တော်တို့တုံးပူးတယ်စကင်းခဲလားမခဲလားဆိုတာဝဲကြည့်လိုက်တော့ဒါပေမဲ့အခုချိန်မှာကျွန်တော်လူငယ်တွေအများဆုံးစကင်းတွေတိတ်ခဲကြတယ်အမျိုးသမီးလည်းအမျိုးသမီးလိုက်အမျိုးသားလည်းအမျိုးသားလိုက်ကလေးလည်းကလေးလိုက်စကင်းတွေဒါခဲကြတယ်ရှုပ်နေရပဲရှုပ်နေရပဲကျွန်တော်လူငယ်ကျွန်တော်ကလေးတွေနဲ့ခီးထွက်ကျွန်တော်ရေချွေးခန်းတစ်ခါဝင်မယ်ဆိုရင်တို့ရဲ့ skin set တွေကဘာမှမတိတယ်ရှုပ်ရှုပ်ခတ်နေရပဲကျွန်တော်နောက်မလဲတာတုံးလည်းမတုံးဘူးတုံးလည်းမတုံးတော့ခုကျွန်တော်ဆိုရိုးရိုးရှင်းရှင်းလေးပဲကျွန်တော်တုံးတဲ့ဟာလေးဆို3-4မျိုးလောက်ပဲရှိတယ်ကျွန်တော်တိတ်လည်းမတုံးတတ်ပါဘူးဒါပေမဲ့အဲ့တော့လည်းကျွန်တော်အပြစ်မပြောပါဘူးဒါဒုက္ခခါရကျွန်တော်တို့နုနုနယ်နယ်လေးနဲ့ influencer တွေဖြစ်သွားတာအများကြီးပဲလीနော်ကျွန်တော်တို့ရုပ်ကျန်းရင်းနဲ့ရုပ်ကျန်းအားကျန်းနဲ့ influencer ဖြစ်ဖို့ဆိုတာမလွယ်ဘူးလေအတားနုနုချောချောလေးနဲ့ဖြစ်မှာပဲ influencer ဖြစ်တဲ့ခေတ်ဆိုတော့လေဒါလည်းသူခေတ်သူရည်စီချောင်းရကျွန်တော်ပြောစရာအကြောင်းမရှိပါဘူး skin care ပါဟုတ်တော့မနေ့ပိုင်းခဲနေ့လယ်ပိုင်းခဲညပိုင်းပဲခဲလူလေခေါင်းပါပဲခဲပြကိုယ့်ကိုချင်းအောင်ချပြီးပဲခဲဆောင်းချုံပြီးပဲခဲကြိုက်တယ်လို့ခဲလို့ရတယ်အဲ skin care ကိုလေကြိုက်တယ်လို့ခဲပါဒါခင်ဗျားတို့မမေ့စေချင်တာက skill care လေးလည်းလုပ်ပါနော် skin ကြီးပဲခဲမနေပါနဲ့ skill လည်းခဲပါအဲ့ဒီ skin care တာလေခင်ဗျားကလေးမွေးရင်ပျောက်သွားပြီခင်ဗျားအိမ်ထောင်ကြရင်ပျောက်သွားပြီယောက်ျားလေးတွေဆိုရင်တော့အဲ့လိုပဲ skin တွေခဲလိုက်ကြတာနှုတ်ထွတ်နေတာပဲကလေးလည်းမွေးလောကဓာတ်နဲ့တွေ့ကျွန်တော်ပြောတဲ့စကားတစ်ခုရှိတယ် skin ခဲထားပါကြိုက်တဲ့လောက်ခဲကုံစည်းလုံးနဲ့မတွေ့ဘူးလေလို့ကုံစည်းလုံးနဲ့တွေ့ဘူးတော့ဟင်းဖြစ်သွားမယ်တယောက်နဲ့တယောက်ကြိုက်တဲ့လောက်ချစ်နော်ချစ်လို့ရတယ်
ကုံစင်းလုံးနဲ့မတွေ့စေနဲ့ပေါ့ကျွန်တော်ရန်ကုန်မှာနေတော့ဆိုကျွန်တော်အင်းအားကောင်ပေါင်းနေကျွန်တော်တွားကြတယ်ထီလေးတစ်လက်နဲ့နဲ့အတူတူဟုတ်နော်ရင်ခွင်နှမ်းတော်တွေတားပိုက်ကောင်တွေပေါ့နော်အဲ့လိုလောက်ကြတာတွေ့တာကျွန်တော်အများနဲ့နောက်တာတခုရှိတယ်ချစ်ကြပါအားရပါရချစ်ကြပါမကြခင်မှာမင်းတို့ကုံစင်းလုံးနဲ့တွေ့လိမ့်မယ်အဲ့ဒီချိန်ကျရင်အချစ်တွေကလေဘယ်ရောက်တော့ရောက်သွားမှတိမှာမဟုတ်ဘူးလို့အများနဲ့နောက်နေကြစကားတခုရှိတယ်စကင်ခဲပါကောင်းပါလေဒါပေမဲ့စကင်ခဲကခင်ဗျာစဉ်းစားကြည့်ဘယ်လောက်ခံမလဲဗျာခင်ဗျာအိမ်ထောင်ကြားလိုက်မယ်အရင်တော့ဂီတာ shape အခုက paper shape အရင်တော့အပြင်ထွက်တောင်းနဲ့အခုအပြင်ထွက်ပေါ့ကျွန်တော်ဘာလို့ဇက်တန်းနိုးလားဟာလားရာဘာဖနက်နဲ့ဖြစ်သွားပြီကြမခံပါဘူးဗျာအရင်တော့ six pack အခုကတစ်ပတ်ထဲဆိုတော့ကြိုက်တယ်လို့ပြောလို့ရပါတယ်စကင်ခဲတာကျမရေးပါလက်ခံပါတယ်ဒါပေမဲ့ခင်ဗျားရဲ့အချိန်တော်တော်များများဒီအဲ့စကင်ခဲမှာပဲအချိန်ကုန်နေတယ်ဆိုရင်ခင်ဗျားတစ်သက်လုံးမတေမချင်းတည်သွားရမယ် skill တော့ပိုရေးကြည့်တော့ဗောဗျာခင်ဗျားရဲ့ခန္ဓာကိုယ်အလားပခင်ဗျားရဲ့အရေးပြားအလားပဒီကြမခံပါဘူးဗျာဇယာရဲ့ထုနှံမှုအောက်မှာရှိပါတယ်ခင်ဗျာဇယာရဲ့လေစာမှုအောက်မှာရှိပါတယ်ခင်ဗျာစကင်ကြိုက်တော့ခဲအိမ်အောင်ကြလာမယ်စီးပွားရေးလုပ်လာမယ်တာသမီတွေကိုပြုစုပြောထားရတဲ့အချိန်တွေပေးလာပြီဆိုရင်အဲ့ဒီစကင်ကမခဲနိုင်တော့ပါဘူးဗျာအဲ့ဒီအချိန်မှာအင်မတန်မှအတုံးတဲ့တေးတဲ့အထိခမရလူတစ်လုံးတူတစ်လုံးဖြစ်အောင်လုပ်ပေးမဲ့ skill ကြတော့ခမရခဲဖို့မေ့နေတယ်ဗျာဒါလေးကိုဝမ်းနေစွာနဲ့ကျွန်တော်တတိပေးတာပါစကင်လည်းခဲပါ skill လည်းခဲပါစကင်ခဲသည်ခဏတစ်ဖြုတ်ပဲအတုံးပြုတ်နိုင်ပါတယ်လူဆိုတာတေမျိုးဖြစ်ပါတယ်တေတဲ့ထိကျွန်တော်တို့စကင်ခဲတော့လို့မရပါဘူးခင်ဗျားမအိုချင်လို့မရပါဘူးခင်ဗျားမတွန့်ချင်လို့မရပါဘူးဒါပေမဲ့ခင်ဗျားတက်လုံးတုံးတော့မဲ့ skill ကိုတော့ခင်ဗျားခဲပါတေတဲ့အထိခင်ဗျားတုံးလို့ရပါတယ်အဲ့ဒီ skill တွေဘယ်တော့မှအိုတော့တယ်ဘယ်တော့မှတွန့်ရွပြီးတော့ဟုတ်ပြီနော်ပုတ်ပွားလာမှာမဟုတ်ပါဘူးအပုတ်ကောင်ရုပ်ဆောင်ပြီးတော့ပြင်လေလိုက်ကြတာဗျာကိုယ်စကင်းကိုလေဘယ်လိုပြောလို့ပြောမှမသိဘူးเนาะဆိုတော့ skin လည်းခဲပါ skill လည်းခဲပါကြိုက်တယ်ဖြစ်စေမကြိုက်တယ်ဖြစ်စေကျွန်တော်ဒီလိုပြောရတာဖြစ်ပါတယ်အဲ့အတွက်လည်းခင်ဗျားတို့ဒီစကင်းခဲ80ရာခိုင်နှုန်းတော့စကင်းခဲတတ်ရင်20ရာခိုင်နှုန်းတော့စကေးလေးခဲရင်ကိုပဲကျွန်တော်ကျင်းတတ်ပါပြီဟုတ်ပြီနော်ဆိုတော့ဒါလေးကိုကျွန်တော်နောက်ဆုံးအနေနဲ့ပြောရတာဖြစ်ပါတယ်ဒီထက်အောင်မြင်ကြော်ကြားထင်ပေါ်ပြီးတော့မှမိမိအကျိုးအများအကျိုးဆွမ်းဆောင်နိုင်တဲ့သူများဖြစ်ပါစေကိုယ့်ရဲ့စီးပွားရေးဒီလူမှုအကျိုးကိုထိခိုက်မှုမရှိဘဲနဲ့လူမှုအကျိုးကိုပဲမြင့်တင်ပေးနိုင်တဲ့စီးပွားရေးလုပ်ငန်းများလည်းဖြစ်ကြပါစေအခုလိုအချိန်ပေးပြီးကြည့်တဲ့အတွက်လည်းကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်တတ်တော့မှတ်တော့လေးကျွန်တော်မျှဝေတာဖြစ်ပါတယ်ဒီကျွန်တော်ရဲ့မျှဝေမှုမှာကျွန်တော်ရဲ့အတွေးကျွန်တော်ရဲ့ idea ကျွန်တော်ရဲ့ခံယူချက်များတာဖြစ်ပါတယ်အဆင်ပြေတယ်အတုံးတဲ့တယ်ဆိုယူပြီးတော့မှအဆင်မပြေဘူးအတုံးမတဲ့ရင်လည်းခွန်းလွတ်နားလည်ပေးကြပါကျွန်တော်လူငယ်တွေကိုဖြစ်စေချင်တဲ့စေတနာတစ်ခုနဲ့ကျွန်တော် sharing လုပ်ရတာဖြစ်ပါတယ်ကျွန်တော်တို့တုံးကရှေ့ကနေလမ်းပြပေးမဲ့ပုံကောင်များမရှိခဲ့တဲ့အတွက်ကြောင့်လို့အခုမျိုးဆက်တဲ့လူငယ်တွေမှာထေဝါခါနာတဲ့လက်စစ်မီကြီးမဖြစ်ပေမဲ့လည်းနိုင်တဲ့လောက်လေးနဲ့ကျွန်တော်တို့ဖျောင်းနိုင်မီလေးထွန်းပြရတာဖြစ်ပါတယ်လွယ်ကူတဲ့ဖျောင်းနိုင်မီလေးတော့မဟုတ်ပါဘူးလေမုံတိုင်းတွေကြားထဲကနေမှမဖြစ်ဖြစ်အောင်ထွန်းတဲ့ဖျောင်းနိုင်လေးဖြစ်တဲ့အတွက်ကြောင့်မလို့ရိန်သွားတာရိုင်သွားတာမောင်သွားတာလင်းသွားတာမျိုးလည်းရှိနိုင်ပါတယ်တောင်းတဘောသားကြီးကြီးနဲ့ခွန်းလွတ်နားလည်စိမ့်နဲ့ယူနိုင်တဲ့ဟာလေးကိုယူပါမယူနိုင်ပြီးပြစ်ထားခဲ့တယ်ဆိုရင်လည်းကျွန်တော်စိတ်မဆိုးပါဘူးဒီနေ့ကြည့်တဲ့လူတွေလည်းကျွန်တော်ကျေးဇူးတင်ပါတယ်ဒီ live ကိုမကြည့်နိုင်ဘဲနဲ့နောက်ပိုင်းကျွန်တော် YouTube တွေမှာပဲဖြစ်ဖြစ်ပြန်ပြီးကြည့်တဲ့လူတွေပဲဖြစ်ဖြစ်ကိုလည်းကျေးဇူးတင်ပါတယ်မေးချင်တာများရှိရင်တို့မို့ကျွန်တော် share ခိုင်းစေချင်တာများရှိရင်ကျွန်တော်ပြောပါကျွန်တော်အဆင်ပြေကျွန်တော် share ပေးပါမယ်ကျွန်တော်တတ်တဲ့ဟာတီးတဲ့ဟာဆိုကျွန်တော်ပြောပေးပါမယ်ကျွန်တော်ကျွမ်းကျင်တဲ့ဘာသာရေးမျိုးမဟုတ်ဘဲနဲ့ကျွန်တော်ကျွမ်းကျင်တဲ့အရာတွေမဟုတ်ဘူးဆိုတော့ကျွန်တော်ပြောမှာမဟုတ်ပါဘူးအဲ့တော့လည်းခွန်းလွန်နားလည်းပေးစီချင်ပါတယ်ကျွန်တော်မေးချင်တာများရှင်လည်းမေးခဲလို့ရပါတယ်ဒီ comment တွေမှာပဲ၎င်းကျွန်တော်ရဲ့ chat box တွေမှာ၎င်းကျွန်တော်မေးခဲလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ငင်းကြုံခပ်ကြိုင်ကိုကူကန်ကဟိုင်ယူလီမမီစေကမ်ကကန်ကြလေချိုပန်ဟိုင်မြန်ဟွိုင်လေကန်စေကမ်အောင်မြင်ပျော်ရွှင်တန်ဖိုးရှိတဲ့ဘောပိုင်ဆိုင်ပြီးတော့မှမိမိအကျိုးအများအကျိုးထမ်းပိုးနိုင်တဲ့သူများဖြစ်ကြပါစေခင်ဗျာကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြပါစို့